Good David, Minglawa. Jenoi opinions and thoughts podcast ni cuci bai. Okay. Minglawa kusuyai. Okay, wah. Aku tu mula jenoi chain bay itu le, Jesus dia mana itu. Aku le long miam esu aja nale. Kami dulu chain bay itu Jesus bah. Kusuyai ni perlu cuba ni ada tu le Jesus dia mana. Mau jenoi aja. Okay. Sasa jenih ni, aku di marketing high perlu esu aja jenoi nale. So, go to go to the end, some me like it. But this is a general podcast, blue market low arm, blue general Tiani, monetize low arm level, early general Savi or Major. Okay, good sir. And the better gajar of podcast go, Luri, not home, blue low level. Okay, gajar of monetization and buying a pishing of all. General podcast, Mazui, General Name Gias, and the gay Oprah Winfrey, Lumi, Name Gias, and Tim Ferris. Solution podcast ni terdoli listen lah terdoli ni, no. Tu ni ni cara di malu tu tu content ni sahir lah, time lah. Dah yang ini tu, dah macam tu podcast dia, mian produce tu dek. Jono aja lah pemain tu, tapi nama tau, apa podcast tu tapi nama tau macam tu. Tapi macam tu ye tu seven lah macam ni, tu interview lah dek luar luar seven lah macam ni, jono balu file tu tu podcast tu nama macam ni. Okay. เออคุณอารมณ์เยอะเลยเจนเนอเรลพอดแคสต์ตัวน่าท้องเลยเจนเนอเรลไอเดียที่คู่โปรโมทลงมาแต่มาโม่เจนเนอเรลมาสุดเอชพีอาร์ที่ฮาร์เวิร์ดบิสเนสเรียลวิวโซลูชันเนี่ยที่พอดแคสต์ที่เล่าได้สุดที่ไอเดียที่เจนเนอเรลน่าท้องเนี่ยเราตัวราชินเลยแต่มาโม่ทีมเฟรนด์สตูดิโอที่ตัวโบจ่ายตัวจำนวนเจนเนอเรลตัวราชินเลยว่าที่ไอเดียแต่มาโม่พีเปอร์เจนเนอเรลโปรโมทลงไปมาเจนเนอเรลพอดแคสต์น่าท้องเราอุ่นใจมุดคู่ลงนั่นดูยาร์เลย
သူတို့ကကျွန်တော်မြင်တာကြော်ညာနဲ့ပဲပို့သွားတယ်တင်ဖရစ်ဆိုလို့ရှိရင်လည်း2019တောင်သူစမ်းတက်ပို့တယ်သူကြော်ညာတွေလက်မခံတော့ဘဲနဲ့ဒီအဲ့တော့ပေထရီယံတို့ဘာလို့အရင်ခင်မစဟုတ်တယ် donation တွေရတယ်ပဲစပြီးတော့မှဟောပေါ့စမ်းကြည့်ရဒါပေမဲ့မအောင်မြင်ဘူးနောက်ပိုင်းမှသူပါပြန်လာတော့ကြော်ညာပြန်ယူရတယ်အဲ့တော့ကျွန်တော်မြန်မာပြည်မှာကျတော့ဒီကြော်ညာတွေဘာတွေကြောက်လဲဒီ podcast ထည့်ဖို့ရာနည်းနည်းစောနေတယ်လားမသိဘူးเนาะသူတို့တွေတိတ်ပြီးအာရုံမရောက်တယ်အဲ့တော့ advertiser တွေကိုလည်းကျွန်တော်တို့က educate လုပ်လို့ရမလားဗောဒီတစ်ပိုင်းကနောက်တစ်ပိုင်းကတော့ Patreon လို့မျိုးတော့တွေ့မဖြစ်နိုင်တယ်ကျွန်တော်နိုင်ငံမှာအဲ့လိုမျိုးဒီ YouTube channel တို့ဘာလို့ Patreon လို့ Buy Me a Coffee လို့မျိုး subscribe လုပ်တဲ့ culture level မရောက်တယ်ဗောနော်အချိန်ကကျွန်တော်တို့နည်းနည်းတော့စောင့်ရအောင်ဗောတကယ်အဲတမ်းမလို့မလားဗောတတရားကြောင့်ကျွန်တော်တို့တခြားနီးနဲ့ monetize ပြန်လို့မလားဗောဥပမာဆိုရင်ကျွန်တော်တို့ရဲ့ information product ကိုဒီ podcast နဲ့မဆိုင်မင်းနဲ့ကျွန်တော် content နဲ့ရောင်းတာဗော content economy မှာအဲ့ဒီတုံးခုတော့ကျွန်တော်ခေါင်းထဲမှာပေါ်လာတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟိုအဲ့တော့ဟိုကိုဒေးဗစ်ကဒီ marketing ဗောနော် marketing consultant ဆိုတော့အဲကျွန်တော်ဟိုနားလေဟိုကျွန်တော်အဲ marketing ဆိုတာဒီခင်အမြင်မှာဆိုဘလို့အရင်တော့ 7P တို့ 4P တို့ဟိုဒါကျွန်တော်ចောင်းတက်တော့သင်ခဲ့ရရာပေါ့နော်ဆိုတော့အခုကြာတော့ဘလို့ဖြစ်သွားပြီလဲပေါ့ကျွန်တော်ကအခုဆိုရင်စာလည်းမဖတ်တာအဲ့လာကြာပြီဗျာသိရမလားအဲ့တော့ဘလို့မျိုးတွေဖြစ်သွားပြီလဲပေါ့ theory ရေဒါမှမဟုတ်ဘလို့ trend တွေနဲ့တွားကြလဲပေါ့ဟုတ်ကဲ့ marketing ဆိုတာဂီဘက်ခဲ့မှာဘလို့မျိုးလဲပေါ့ဟုတ်ကဲ့ကျွန်တော်လူ3မျိုးပုံမူတည်ကျွန်တော်ရှင်းပြတဲ့ပုံစံ3မျိုးဖြစ်သွားတာပေါ့နော်နံပါတ်1ကလုပ်ငန်းရှင်တွေပေါ့နံပါတ်2ကကျတော့ marketing ကိုစတင်လေ့လာမဲ့လူတွေပေါ့တတိယတစ်ပိုင်းကျတော့ MBA ကျောင်းသားတွေပေါ့အဲ့တော့နံပါတ်1လုပ်ငန်းရှင်တွေကျတော့တော်မီးရယ်ဆက် branding marketing and sales ဘာကွာလဲပေါ့နော်တော်မီးရယ် branding တော့အဲ့တော့ကျွန်တော်တို့အများအတန်းပြောတာအလွယ်ကူဆုံးပြောလိုက်မယ်ဆိုလို့ရှိရင်လူတွေကိုဂတိပေးရတာကတော့ပေါ့နော်ဂတိပေးတာ branding လို့ခေါ်တယ်ကိုယ်လုပ်ငန်းနာမည်ကြားလိုက်တာ ਨੇ ဒါဘာရောင်းတာလဲဘာဂတိပေးတာလဲဆိုတာသိရပါဘော3မိနစ်ပဲစောင့်လို့ကြားလိုက်တယ်ဒါဆိုသိသွားတယ်ဒါဘာလို့ဆိုမမခောက်ဆွဲအဲ့တော့သိအောင်လို့ကို promise ကိုလူတွေသိအောင်လုပ်တာဘာဖြစ်လဲဆိုကိုယ်လူတွေသိအောင်လုပ်တာ branding marketing ကလူတွေစိတ်ဝင်စားအောင်လုပ်တာတို့လူတွေစိတ်ဝင်စားရင်ဘာလုပ်မလဲဆိုလို့ရှိရင်စုံစမ်းမေးမြန်းမှုတွေလုပ်မယ်လူတွေစိတ်ဝင်စားအောင်လုပ်တာ marketingအဲ့တော့ကိုယ်လုပ်ငန်းကြီးစုံစမ်းမေးမြန်းမှုနည်းနေဆိုတာ marketing မကောင်းလို့တကယ်လို့ကစုံစမ်းမေးမြန်းမှုတော့ကောင်းတယ်ဝယ်တဲ့လူမရှိဘူးစိုင်းနေတော့ခဏခဏဝင်လာတယ်ဒါပေမဲ့ပြန်ပြန်ထွက်သွားတယ်မဟုတ်ဝယ်တဲ့လူနည်းတယ်ဆိုရင်ဒါပါအားနည်းလို့ sales အားနည်းလို့အဲ့တော့စုံစမ်းမေးမြန်းမှုတွေအကြောင်းအနေနဲ့ပြောင်းလာကြတော့ sales အဲ့တော့ဝယ်ပြီးသားအဲ့တော့ဝယ်သွားတယ်ဒါပေမဲ့နောက်ခါ
ပြန်လာဝယ်တဲ့နှုန်းကအရင်နည်းတယ်ခက်ခါခက်ခါလာဝယ်လို့ရတဲ့ product ဖြစ်ပေမဲ့လာဝယ်တဲ့နှုန်းကအရင်နည်းတယ်ဒါဆိုတူးလုပ်ငန်းဘာအားနည်းနေလို့ဆို customer service အားနည်းနေလို့ customer service ဆိုတာခက်ခါခက်ခါပြန်လာဝယ်အောင်လုပ်တာပေါ့အဲ့တော့ကျွန်တော်တို့ကဒါ domain နားလည်အောင်ပေါ့နော်လုပ်ငန်းရှင်တွေကြောင့် theory တွေပါမသိကြုံနေသူသိကြင်တာအဲ့တော့ကိုယ့်လူတွေမှတ်မိအောင်လုပ်တာ branding လူတွေစိတ်ဝင်စားအောင်လုပ်တာ marketing လာဝယ်အောင်လုပ်တာ sales ခက်ခါခက်ခါလာဝယ်အောင်လုပ်တာက customer service ပေါ့ဒါပေမဲ့ကျွန်တော်ကဒီ marketing စတင်လေ့လာမယ့်လူတွေကိုရှင်းပြရင်တော့တမျိုးဖြစ်သွားတယ်။အဲ့တော့ marketing ဆိုတာလူတွေဘာလိုချင်လဲဘာလိုအပ်လဲဆိုတာရှာဖွေဖော်ထုတ်ပြီးနောက်ဦးနှစ်ဖက်အကျိုးရှိရှိဖြည့်ဆည်းတာကို marketing လို့ခေါ်တယ်။အဲ့ဒါကြာစာရန်ဆောင်သွားပြီပေါ့နော်။အဲ့တော့ niche and wants ကိုကျွန်တော်ဘာလို့အောင်မလဲဆိုရင် marketing ဆိုတာ process တစ်ခုပေါ့။ဘာလို့အောင်မလဲဆိုလူတွေဘာတွေလိုအပ်နေလဲဘာတွေလိုချင်နေလဲဆိုတာဟို anticipate လုပ်နိုင်လား။ဒါမှမဟုတ်ရှာဖွေနိုင်လားပေါ့နော် finding လုပ်နိုင်လား research လုပ်နိုင်လားပြီးရင် fulfill လုပ်နိုင်လားပေါ့ဘယ်လိုမျိုးပုံစံမျိုးနဲ့လဲဆိုရင် mutually beneficial exchange ပေါ့ win-win situation ပေါ့အခုနောက်ပိုင်းကျတော့ win-win မဟုတ်တော့ win-win-win ဆိုတာဖြစ်လာတယ်ပေါ့နော် CSR တို့ပေါ့ဒါကြောင့်ကျွန်တော်က marketing လေ့လာတဲ့လူတွေကျွန်တော်ကရှင်းပြတဲ့ definition ပေါ့အဲ့တော့ niche နဲ့ wants နဲ့ပွာတယ်ပေါ့နော်အဲ့နောက်တစ်ပိုင်းကျတော့ MBE အခုနောက်ပိုင်းမှာကျွန်တော်တို့ပြောင်းလဲလာတဲ့ marketing ကျတော့အရန်ရှင်းတယ် social media ခက်မှာကျတော့ marketing is the customer engagement လို့ပြောမှာတဲ့ managing profitable relationship customer engagement တိဆောက်တာဥပမာဆိုကျွန်တော် social media မှာ post တင်တယ်တွင်နဲ့ engagement တိဆောက်တယ်ပြီးတော့ဒီရမှာတစ်ဆင့်တူကုကုံပစ္စည်းဝယ်တယ် profitable ဖြစ်တဲ့ relationship တိဆောက်သွားတယ်အဲအဲ့ဒါဒီ marketing နဲ့ဒါအခုနောက်ဆုံး test ပုံမှာပါရရပါကျွန်တော်ကြိုက်တဲ့ definition နဲ့ဟုတ်တယ်ပေါ့နော်အဲ့တော့ marketing definition အဲကျွန်တော်တို့သုံးခုနဲ့ရှင်းပြလိုက်ပါဟုတ်ကဲ့ကျေးဇူးပါအဲ့တော့ marketing ဆိုတာအရန်ကျယ်ပြန့်တဲ့ဟာပေါ့နော်အဲ့လိုကျွန်တော်အရန်ကျယ်ပြန့်တဲ့သူ့အောက်မှာခုနပြောဆို sales and marketing ကျွန်တော်တို့ဒီမှာဆိုတော့သုံးနေကြ sales and marketing တို့ branding တို့ department တွေ advertising တို့ဒါတွေအကုန်လုံးကဒါတကယ်ဆိုတော့ marketing အောက်မှာပဲသွားတာပေါ့နော်အဲ့လိုပြောရမှာ marketing မှာကျွန်တော်ကဟောပေါ့နော် STP ဆိုတာရှိရယ် segmentation လောက်အပိုင်းပိုင်းတာ targeting လောက်အဲ့ဒီအပိုင်းတွေကမဘယ်အပိုင်းကို target ထားမလဲဆိုတာပေါ့ပြီးတော့ positioning ဆိုတာလို့ကျွန်တော် 7P ဆိုတာ ਨੇ လုပ်တယ် 7P မှာတော့ကုန်ပစ္စည်း product ဆိုတာရှိမှာပေါ့နော် product ပြီး price ဆိုတာရှိမှာဥပမာလို့ product မတူအောင်ဆိုရင်ကျွန်တော်တို့ကဖောက်တန်ပါတယ် noise ဆိုရင်ကျွန်တော်တည်ပါ 1D ဟုတ်ကဲ့ price နဲ့ဆိုလို့ရှိရင်ဟို quality ကောင်းပြီးဈေးမကြည့်ဘူးပေါ့ phone ဆိုရင် Xiaomi ပေါ့ဒါတည်ရပေါ့နော် place ဆိုလို့ရှိရင်နေရာနဲ့ distribution လုပ်တဲ့ပုံစံနဲ့ကျွန်တော်လုပ်တယ်promotion ပေါ့အဲ့တော့ကျွန်တော်ပြောချင်တာအခု promotion ကိုကျွန်တော်ကပြောချင်တာအဲ့တော့ promotion မှာကျွန်တော်၅ပိုင်းပြန်ပိုင်းတယ်ခုနကပြောတယ် advertising ဆိုတာပါတယ် advertising တော့ကျွန်တော်ငွေသုံးပြီးမှလူတွေ mind လုပ်တဲ့အမျိုးပေါ့ advertising ပါရှိတယ်နောက်တစ်ခုက discount နဲ့ချတဲ့ sales promotion ဆိုတာရှိတယ်ပေါ့နော် 20% discount offer လုပ်တယ်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ကဒီ complex ဖြစ်တဲ့ product တွေရောင်းလို့ရှိရင်အသုံးပြုတဲ့ personal selling ဆိုတာရှိတယ်ဟုတ်လို့ကအဝယ်တော့မယ်ဆိုကျွန်တော်ရှင်းပြရပြီစူပါမားကတ်မှာဝယ်တယ်လို့မရဘူးဗောနော်အဲ့တော့ personal selling ဆိုတာကျွန်တော်ရှိပင် direct mail ဆိုတာရှိတယ်နော် direct selling လို့ကတော့နောက်ဆုံးတော့ကျွန်တော် PR ဗော public relation ဗောအဲ့ဒါတွေအကုန်လုံးကကျွန်တော်ဒီ promotion လို့ခေါ်တယ်တနည်း marketing communication ဆိုတဲ့မှာပါတာဗောပြီးရင် channel တုံးကတော့ people process physical evidence ဗောအဲ့တော့ဟိုမြန်ရှုပ်လားဆိုမရှုပ်ဘူးအရင်ဗာပြောရှင်းတယ်သူ့ရဲ့ framework နားလည်ရင်ကျွန်တော်ကအရန်ရှင်းတယ်ဗျာ STP 7P ဒီထဲမှာဒါပါတယ်ဆိုကျွန်တော်တို့ကဒါတိဝါအရန်ရှင်းတယ်ဒါပေမဲ့လူအများဆုံးကတော့ဒီ industry တွေကိုရောက်လာရင်သူက test book တွေပါတယ်သူတိတ်မဖတ်ပြဘူးအဲကျွန်တော်တို့ကတော့စာတင်တဲ့ background ကလာတဲ့ချိန်ကျတော့ဥပမာဆိုရင် ABE တင်တယ်ဆိုရင်ကျွန်တော်အဲ့ဒီစာအုပ်ကအလုပ်ကိုရနိုင်ပြီးတော့ကျွန်တော်က test book တွေဒီ MBE class တွေတင်တယ်ဆိုလို့ရှိရင်အဲ့ဒီ test book မျိုးစုံကျွန်တော်ကကြည့်နေရတဲ့ချိန်ကျတော့သူ့ရဲ့ framework ပေါ့နော်တင် thinking framework ကျွန်တော်တည်နေတော့ဟောဒီ framework လေးဒါဒီ वाला ကျွန်တော် branding ကြီးလဲကျွန်တော်ငင်းစရာမလိုတော့လို့မြင်တယ်ကျွန်တော်မြင်တာဟုတ်ကဲ့အခုလို့ရှင်းပြရဲကျေးဇူးပါအဲ့တော့လေဟိုအကို content တွေပေါ့ကျွန်တော်ကဟို Instagram တုံးတာများတော့ဟိုကို Derek ရဲ့ content တွေ video တွေပေါ့နော်အဲစိတ်ဝင်ကိုကကျွန်တော်လဲ video content တွေအရင်တော့လုပ်ခဲ့တာရှိတယ်ပေါ့နော်ရှိရဲဆိုတော့ဟို production အနေနဲ့လုပ်ခဲ့တာဆိုတော့ကျွန်တော်စိတ်ဝင်စားဟိုဘယ်သူက production လုပ်ပေးတယ်ပေါ့ editing တို့အဲဒါမှမဟုတ် team ရှိတာ team မှာအကိုရဲ့ team မှာလူဘယ်နှယောက်လောက်ရှိလဲပေါ့ကျွန်တော်အဲ့ဒါလေးနည်းနည်းမေးကြည့်ချင်တာကျွန်တော်ကြာအဲ့ဒီ production background လာရဆိုတော့အဲ့ဒါကိုစိတ်ဝင်စားအဲဘယ်သူကအတန်ဖန်းပေးတယ်ဒီဟာရုံးနဲ့အတန်ပြန်ပြီးတော့ဟိုဂျားညာ editing တွေပါဘယ်သူလုပ်ပေးတယ်ပေါ့ဟုတ်ကဲ့အဲ့ဒါလေးစိတ်ဝင်စားတယ်ပေါ့
အကျွန်တော် covid မဖြစ်ခင်တော့ကိုကနေကိုမလုပ်ဘူးအကုန်လုံးကနေအဲ့တော့80ရာခိုင်နှုန်းကကျွန်တော်ကိုယ်တိုင်လောက်တာပေါ့ဟိုကိုရိုက်တာလဲကိုပဲလောက်တာလဲကို80ရာခိုင်နှုန်းကဒါပေမဲ့ဒီဗီဒီယိုရိုက်တာကြောင့်20ရာခိုင်နှုန်းလောက်ကကျတော့ကျွန်တော်အတိတ်တယောက်ဟိုလိုက်ရိုက်ပြီးတယ်သူကကင်မရာမန်ပေါ့ဟုတ်ကဲ့အဲ့တော့အတိတ်လောက်တာလဲအရင်တော့ကိုကနေကိုပဲ covid ကာလတော့ကျတော့ကျွန်တော်ညီရအတိတ်လောက်ပြီးတယ်ဒါပေမဲ့တူလောက်ပြီးတာ10ခု20လောက်ပဲရှိမှာပေါ့အဲ့တော့ကိုကနေကိုပဲရိုက်တာများတယ်ဒါပေမဲ့ကျွန်တော်ဘာလုပ်ထားလိုက်လဲဆို system တစ်ခုထားထားလိုက်တယ်ကျွန်တော်ဗီဒီယိုဆိုရင်တွေးလိုက်မယ်ဒီ Facebook လို့ပေါ့မှာဆိုကျွန်တော် 5 step process ပဲတွားတယ်အဲ့တော့အကြောင်းအရာတစ်ခုပြောလိုက်ပြောခြင်းလို့ရှိရင်တွားတဲ့ process လေးပေါ့ opening လုပ်တယ် introduction လုပ်တယ်ကိုပြောခြင်းနဲ့ body ပြောတယ်ပြီးရင်ကျွန်တော်တို့ summarize လုပ်ပြီးဒီသူ့ကို share လုပ်တာဘာလုပ်တာကျွန်တော်တို့ပြောရပေါ့ဟုတ်ကဲ့အဲ့ system လေးတစ်ခုထားထားလိုက်တယ်ဗီဒီယို80ရာခိုင်နှုန်းတော့ကိုကနေကိုလုပ်တယ်ပေါ့ဒါပေမဲ့ခုနောက်ပိုင်းကျတော့ကျွန်တော်အဲ့အတင်းလောက်ရတာတော်တော်အချိန်ကုန်တယ်အချိန်ကုန်တော့ခုနောက်ပိုင်းတော့ကျွန်တော် outsource လုပ်ဖို့စဉ်းစားရတယ်ပေါ့ဒါပေမဲ့ကျွန်တော်အခု February လာနေပြီးတော့ဒီအချိန်ထိကကျွန်တော်ဗီဒီယိုကမရိုက်ဖြစ်ဘူးဒီ February 9ရက်နေ့နောက်ပိုင်းကလေးကမရိုက်ဖြစ်ဘူးအဲ့တော့ TikTok မှာဗီဒီယိုလေးတွေဒါလုပ်ဖြစ်တာ TikTok ဗီဒီယိုကြောက်လဲကျွန်တော်က1မိနစ်3မိနစ်လောက်ပဲကြာတဲ့အချိန်ကြောင့်ပေါ့ပေါ့ပါဖြစ်တယ်ပေါ့နော်တကယ်တမ်းဒီ Facebook လို့ပါတော့မရိုက်ဖြစ်ဘူးခုနေ့ရတော့ကျွန်တော် YouTube မှာဗီဒီယိုတစ်ခုရိုက်ဖြစ်တယ်အဲ့ဒါလည်းကိုယ့်အနေနဲ့ကိုရိုက်ပြီးအတင်းတင်းအောင်တေချာမလုပ်လိုက်ဖြစ်ဘူးပေါ့နော်ဟုတ်ကဲ့တင်ပြတော့တကယ်တမ်းအဲ့အတင်းတင်းကောက်ကောင်းနဲ့ဒီနေရာ lighting ကောက်ကောင်းနဲ့ရိုက်တဲ့ဟာကြောင့်ကျွန်တော်လိုက်ရိုက်ပေးတဲ့ညီလေးတယောက်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးမေးကြည့်ရပါဟိုဒီမှာတော့တိတ်မရှိဘူးကျွန်တော်ဆိုကြိုက်တယ်ဗျာဟို YouTube မှာဆို Gary V လို့ပါတော့လူတိုင်းတိမှန်ပေါ့နော် Gary V လို့ဒီ Crystal တို့ဒီဟာတွေကတော့အဲ့လိုမျိုးပေါ့နော်ဟိုအဲဒီမှာလည်းအဲကို David ကကျွန်တော်လည်း TikTok အရင်တော့ကစပြီးတော့ပွင့်နေပြောကုမဖြစ်ခင်ကကျွန်တော် TikTok သုံးတယ်ပေါ့ TikTok သုံးတော့ဟိုအာ Bro ဟာပေါ်လာတော့ကျွန်တော်အဲ့မှာစပြီးတော့တိတာပေါ့နော် TikTok ကနေတိတာအဲပြီးတော့မှဟိုဟာဖြစ်တာပေါ့နော်အဲ Instagram တို့ဘာတို့ပြန်ပြီးတော့ဟိုဖြစ်တာအခုကျတော့ TikTok မသုံးတော့တော့ Instagram မှာပဲကြည့်ဖြစ်တာပေါ့ဟုတ်TikTok ကကျတော့ဟိုဘောတူ education ဘက်ကိုတူ invest လုပ်လာတော့လမ်းဝင် TikTok လို့ပါအောင်လုပ်တော့ဟောစမ်းကြည့်မယ်ပေါ့စမ်းကြည့်မယ်ဆိုပြီးကျွန်တော်ကဒီ Facebook ကလည်းတခုတည်းမီတီတာလည်းဆိုမကောင်းဆိုပြီးစမ်းပြီး experiment လုပ်ကြည့်ရပါဘောအဲ့လုပ်ကြည့်ရချင်ကြတော့တချို့ဘိုင်းလေးတွေ့ရဘယ်လိုမျိုးပြောရမလဲဘယ်လိုလုပ်ရမလဲပေါ့နော်အဲ platform ထဲမှာကြောက်ကက်စီနေသောတော့ Instagram ပေါ့ Instagram တော့ကက်စီနေသော platform ပေါ့နော် Facebook တို့ကတော့မစိုးပေါ့နော်တော်တော်လေးပေါ့ပေါ့တီတီလည်းရတယ် YouTube ကတော့ဟောတူရနဲ့လုံနိုင်လို့တွားတဲ့ platform ဒါပေမဲ့ TikTok ကြောင့်ဘုံဘောလုံးအလကား engagement တွေပေးပြီးလူတွေအများကြီးလာအောင်လုပ်နေတဲ့ platform ဆိုတော့စမ်းကြည့်မယ်ဆိုပြီးတော့မှစမ်းကြည့်ပြတာကျွန်တော်လည်းဟုတ်ကဲ့ဟိုဟာပေါ့အဲ့လိုဟုတ်ဟိုဟာပါဘိုးကကိုယ်တိုင်နဲ့ content တွေ create လုပ်တယ်ဆိုတာလေအဲ့ဒီဒီ content marketing ပေါ့နော်နောက် content marketing ဆိုတာဘာလဲပေါ့နော် content marketing နဲ့ပတ်သက်ပြီးတော့ဘိုးနည်းနည်းတော့ရှင်းပြပါလားcontent မှာဟောပေါ့နော်ကျွန်တော် content marketing ဆိုတာတဲ့အဲဟောပေါ့နော် campaign တစ်ခုမဟုတ်ဘူး commitment တစ်ခုပဲတဲ့အဲတချို့ရတာပြောတယ်ပေါ့နော်အဲတချို့တွေကြတော့ content advertising ဆိုတာကိုကဆရာကြတယ်ဆိုကိုကိုပြောတာတဲ့ content marketing ကြောင့်မဟုတ်ဘူးပြတာတဲ့အဲကိုက topic တစ်ခုမှာအဲဒါလည်းရှိရပေါ့အဲ့တော့ကျွန်တော်မြင်တာကြောင့် content marketing ကပါလဲဆိုset coding ကြောင့်ပါပြောလဲဆိုရင်တကယ် marketing guru ကcontent marketing is the only marketing that left အခုဒီတော့ channel content marketing ဖြစ်ပါတယ်အဲ့တော့ content marketing ဆိုတာကျွန်တော်မြင်တာကျွန်တော်ရဲ့ idea တွေကို express လုပ်တာပေါ့ဥပမာဆိုရင်ကျွန်တော်ရဲ့အမတ်တစိတစ်ခုမှာဆိုလို့ရှိရင်တူရဲ့ယုံကြည်မှုတွေတန်ဖိုးထားမှုတွေဒီတူရဲ့ idea တွေရှိမှာဒီ idea တွေကိုကျွန်တော်တို့ကချပြတော့ကျွန်တော် content marketing လို့ခေါ်တာပေါ့ဒါပေမဲ့တူမှာ sweet spot တစ်ခုတော့ရှိရအောင်နော်ကိုပြောချင်တာနဲ့ကို audience နားထောင်ချင်တာရဲ့ data sweet spot ကိုကျွန်တော်အဓိကပြောတော့ဒါပေမဲ့ personal brand မှာတော့ကျွန်တော်ကတော့ကိုပြောချင်တဲ့ဟာကိုအဓိကပြောရတယ်။ဒါပေမဲ့ဘာဖြစ်လဲဆိုရင်ကိုပြောချင်တဲ့ဟာပဲပြောလို့ရှိရင် engagement တိတိတတာတစ်ခါလေးရလို့ရှိရင်လေဒီဟောအရင် upside down နေဖြစ်သွားတယ်။ဥပမာဆိုဒီနေ့ဆိုကျွန်တော် Kanye West နေဗျာသူ့ရဲ့ Evan တခုထုတ်ထားတယ်ဟာ။တော်တော်လေးလေးလာဗျာအရန်ကောင်းကောင်းတာနော်။သူ့ရဲ့သူများတွေကဒီ Evan တွေထုတ်ပြီးွားမှလေသူက live တွေလုပ်တာမဟုတ်ဘူးသူကဘာမှမလုပ်ခင်မှာ live လုပ်တယ်။ဟော Evan မထုတ်ရသေးခင်မှာဟောသူက performance တွေလုပ်နေတယ်အဲ့လိုမျိုး yes ကျွန်တော် set up playbook တွေက build measure learn on တွေတော့ပြမတင်ကျင့်တုံးရတာပြီးတော့သူကနီးပညာ company ပါတခါတည်းထုတ်ပြီးတော့မှအဲ့ဒီသူ့အမိန်နာမည်ပါ story line မှာလုပ်ထားတယ်
ဟုတ်တယ်ကျွန်တော်အဲ့ဥစ္စာပြောနေကျွန်တော်တို့နိုင်ငံမှာကြောင့်အဲ့ဒီသူ့စိတ်ဝင်စားလို့လားမသိဘူးเนาะတိတ်တည်ကျင်တယ်လို့မရှိဘူးအဲ့တော့မရှိဘူးကျွန်တော်တင်တာဒီအချိန်မို့လို့ပါဒီဖြစ်ဒီသူမျိုးအချိန်မို့လို့ကနိုးဆိုနေကျွန်တော်ဆယ်သူ့ကိုစိတ်ဝင်စားရပါတော့ဟိုကျွန်တော်ကိုတိုင်းကလည်းဒီ entertainment background လာလို့လားတော့မသိဘူးဒါပေမဲ့အဲသူ့ကိုတော့တော်တော်စိတ်ဝင်စားတယ် तू ကလည်းအဲ့ဒီ donor ဆိုတော့ तू ကထွက်မယ်ပေါ့ तू drop လောက်တော့မယ် drop လောက်တော့မယ်ဆိုပြီးတော့ तू ပြောနေတာကြာပြီအဲ့လိုမျိုးအဲ့ဒီ Mercedes Benz ဟိုကွင်းကြီးထဲမှာ तू ကနေပြီးတော့အဲ့လိုမျိုး listening party ရေတလားတစ်ခါလုပ်ပြီးတော့သူ့တချင်းတွေကိုအဲ့လိုမျိုး promote လုပ်တာပေါ့အဲတော်တော်မိုက်တယ် तू ကတော့ဆရာပဲပေါ့နော်ပြောရဆရာပဲဒီ creative genius မှာကျွန်တော် rap ကိုအရင်ကြိုက်တဲ့ချိန်ကတော့ဒီ industry ထဲမှာကျွန်တော် rap ကိုဘယ်လိုရုပ်လဲ flow ကိုဘယ်လိုပြောင်းလဲဒါဟုတ်တယ် तू အကြောင်းမဟုတ် तू က तू ရဲ့ तू ရဲ့ creation ကြီး lyrics တခုတည်း flow တွေပဲမဟုတ် तू ကပါလဲဆိုရင်ဒီ the whole music ဆိုတဲ့အောင် तू တွားတာအခုနောက်ပိုင်းကျတော့ the whole music တွေမဟုတ် तू ဒီentertainment တစ်ခုလုံးရော to business ကိုအကုန်လုံးရောလိုက်တယ်ပေါ့တော်တော်လေးတူလို့တဲ့ move တွေကတော်တော်ကောင်းတယ်လို့ကျွန်တော်မြင်တယ်ဟုတ်တယ် तू ကတော်တော်တော်တယ်ပေါ့ तू ကတော့သူ့ကိုယ်သူ genius ပေါ့နော်ကျွန်တော်လည်းထင်တော့ထင်ဘယ်လိုပြောရလဲ तू က genius ပေါ့နော်သူ့ကိုယ်သူပြောရတယ် genius ပေါ့ထားလိုက်ဒါပေမဲ့ तू ကအဲ့ဒီအပိုင်းတော့အရင်ကြွယ် hype လုပ်တယ်လို့ကျွန်တော်ခက်စကားနဲ့ပြောရဆို hype လုပ်တဲ့နေရာပေါ့သူ့ကိုယ်သူ hype အဲ့လိုတခုခုလောက်တော့မယ်ဆို hype ဖြစ်အောင်အရင်လုပ်နိုင်တယ်ပေါ့နော်အဲ့ဒါတော်တော်တော့တော်တယ်လို့ပြောอ่ะไอ้เนี่ยมาอะกูน่ะวันสู้ปูติดาเนาะสกับโอเคจนดีวาลีเข้ามั้ยสู้พี่ออกมาอัพเนี่ยตุ้ยปูပြောတာတို့တော့လုံးသွားတဲ့အပိုင်းနေဟုတ်တယ်ဟုတ်တယ်ဟောသူမုံနေလူကလည်းမုံတော့ delivery is a choice อ่ะသူမုံညာလူတွေကမုံညာဟုတ်တယ်သူဟိုဘာပဲပြော तू เนี่ยခက်ပြိုင်နေဆိုတိတ်ပြီးတော့အရင်ဟို relevant မဖြစ်တော့ဘူးလို့ပြောလို့ရတယ်ပေါ့ JC လို့ထားပါတော့ဘာလို့ဆိုအရင် relevant မဖြစ်တော့ဘူးပေါ့နော်အခုခင်မှာကြာဒါပေမဲ့ Kanye West ကကြာ still relevant ပေါ့သူအဲ့လိုမျိုးပြောလို့ရ MNM တော့မှ relevant မဖြစ်တော့ဘူးဗျာသိရမလားကြီးဝါပြီဆိုပြီးတော့ဘယ်သူမှဒါပေမဲ့ Kanye West ဆိုရင်ကလေးတွေအားစမိုက်တယ်ပေါ့နော်သိရမလားအဲ့လိုမျိုး Yes ကျွန်တော်မမရရတော့250 cent နဲ့ even ပြိုင်နေချိန်ကနောက်ပိုင်းကစပြီးသူအရန်တက်လာဟုတ်တယ်ဟုတ်တယ်သူနားလေွာလူတွေရဲ့လူတွေကိုဘယ်လိုဟွာလုပ်ရမလဲဆိုတာနားပို့ပြီးတော့ကျွမ်းွာပြောရမလဲဆိုတော့ marketing ပဲပေါ့เนาะပြောရမလဲဆိုတော့ marketing အရင်ကျွမ်းွာရဲ့လို့ပြောရအောင်ဟုတ်ကဲ့အဲ့တော့လေ now question တစ်ခုအနေနဲ့ကျွန်တော်နည်းနည်းဟွာဖြစ်ချင်တာအဲ့တော့ तू ဒီ Kanye West ကြောင်းရင်းပြောရင်းပေါ့เนาะသူတို့ဆိုတကယ်ကို entrepreneur လို့ပြောရမှာပေါ့เนาะ entrepreneur ဆိုတော့ဟိုဒီ entrepreneur ဆိုတာဘယ်လိုပါလဲပေါ့အဲ့ဒီနည်းနည်းတော့ရှင်းပြပေးလို့ရမှာအဲကျွန်တော်တို့စုံဦးတီထွင်လို့ပြောလိုက်ရင်တော့ကျွန်တော်မြန်မာလူဆိုတော့နံပါတ်1စွန့်စားရတယ်ပေါ့ risk taking တူရရပေါ့နော်ဆိုတော့နောက်တစ်ခါဦးစီးရတယ်ပေါ့တချို့ကြောင့်လည်းဦးစီးရတယ်ဈေးကွက်ထဲမှာအရင်ဖြစ်ရတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်မြင်တော့ဦးစီးရတယ်လို့ကျွန်တော်အဓိကတောင်းချင်တယ်စုံဦးနောက်တစ်ခါတီထွင်ရတယ်ပေါ့ innovate ဖြစ်ရတယ်အဲ့တော့ business man ကြတော့သူကဝယ်ပြီးရောင်းလိုက်မယ်အမြဲရရင်ရပါမယ်ပေါ့ဒါပေမဲ့ entrepreneur ကြတော့ခုနကပြောတယ်စွန့်စားရမယ်ဥဆောင်ဥရသူပြုလုပ်ရမယ်ပြုလို့ရှိရင်သူ risk taking ဟောပေါ့ innovate လုပ်ရမယ်ဥပမာဆိုလုပ်နေတဲ့ပုံစံကဥပမာဆိုသူက product innovation လုပ်မှာလား marketing innovation လုပ်မှာလားတခုခုတော့သူ innovate လုပ်ရမယ်အဲ့ဒါမျိုးတော့စုံဦးတီထွင်လို့ခေါ်ပါတော့။အဲ့ဆိုခုနကကန်ငင်းဝက်စင်ပြန်ပြီးတော့ဟိုဖြစ်မယ်ဆိုရင် तू ကဟို marketing ဘက်မှာစုံဦးတီထွင်လို့ပြော product ကတော့တခြင်းတော့တခြင်းပဲပေါ့နော်။ပြောရမှာပေါ့အဲ့လိုမျိုးပဲပြောရမှာ။ तू ဒီ तू ရဲ့ marketing technique ဘက်မှာ तू ကအဲ့လိုမျိုးစုံဦးတီထွင်လုပ်သွားတယ်လို့ပြောရမှာပေါ့နော်။ဟုတ်တယ်။အဲ့ဒီ marketing ဘက်မှာလုပ်တယ်ပြီးတော့ तू ရဲ့တခြင်းကို hiring မှာ तू ရဲ့ team တွေခေါ်ပြီးတော့မှတီးွားတာကိုအဲ့အင်တာဗျူးပြန်လုပ်တဲ့အချိန်မှာ 2D အလုပ်ဘလို့လုပ်တဲ့အကြောင်း 2 ရဲ့ team mate တွေကပြန်ပြောပြတာဒါတွေကမလုပ်တော့လည်း story line တခုပြူသူဖန်ပြီးွားပေါ့ Taylor Swift နဲ့ပြောလိုက်တယ်လူတွေကသူ့မုန်းနေတဲ့အချိန်မှာသူဘာဖြစ်လဲဆိုရင်သူတွားပြီး music ဖန်ပြီးရဲ့သူ့ဘွားမှာအကောင်းဆုံး music တခုတစ်စစ်ချိုးပြန်ဖြစ်လာတယ်ပေါ့အဲ့တော့ဒီဥစ္စာတွေကဘာလဲဖြစ်လဲဆိုရင်တကယ်လူတွေစိတ်ဝင်စားအောင်သူကလုပ်သွားတဲ့ step တွေလို့ကျွန်တော်မြင်ဟုတ်ကဲ့အဲ့တော့ခုန entrepreneur ဟာလေးနည်းနည်းဆက်ပြောပါအောင်ကာညင်းဝက်ဆက်ပြန်ရောပါ entrepreneur လို့ပြောလိုက်ခုနကပြောတယ်စုံဦးတီထွင်ပေါ့ပုံမှန်ဆို business ဆိုတာကဘာလဲဆိုရင် making solving problem at a profit ပေါ့အမြတ်တစ်ခုရဖို့အတွက်ကျွန်တော် problem ကို solve လုပ်တာပေါ့နော် business ကအဲ့ solve လုပ်တဲ့အတိုင်းမှာခုနကပြောတဲ့ဒီ innovative ဖြစ်တာပြီးွားလို့ရှိရင်ကျွန်တော် risk taking လုပ်တာပေါ့ risk taking ဆိုတာကျွန်တော် downside risk ကိုကြည့်ပြီး upside potential ဘယ်လောက်များနိုင်လဲဒါကိုကြည့်ပြီးသူက
အလုပ်တာမျိုးတော့ entrepreneur လို့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲ့တော့ဒီဘက်မှာခင်ဗျာကျွန်တော်တို့ဒီခုဒီ covid တွေမတိုင်ခင်ကဆိုရင်တော့ဟို entrepreneur လို့ကိုယ့်အကိုပြောရဲလူတွေအများကြီးပဲရှိခဲ့ရပေါ့နော်အဲ့တော့အာဘယ်လိုပြောရမလဲ entrepreneur တယောက်မှာအဲ့လိုမျိုးအစ်စ်လို့ပြောရမှာဘယ်လိုပြောရမလဲတချို့ကြတော့ဟိုဒါသူဘယ်သူမှတိုက်ခိုက်တာတော့မဟုတ်ဘူးပေါ့နော်ကျွန်တော်မြင်နားတွေ့ရတာလေဆိုရင်အာဘယ်လိုခေါ်မလဲဟိုအမီဘာဖန်ဒင်းနဲ့အဲ့လိုမျိုးပေါ့နော်ဒါမှမဟုတ်လေဟိုကိုဟိုချီပြီးသားအလုပ်ကိုမှဝင်လုပ်ပြီးတော့မှပြန်အဲ့ကိုအဲ့လိုမျိုးကြာရင်ပြီးရင်သူတို့က entrepreneur တွေပါပေါ့အဲ့လိုမျိုးဆိုတာသူတို့အဲ့လိုလူတွေဟောတကယ် entrepreneur အာလို့ခေါ်ကျွန်တော်ပြောချင်တာဗျာသူတို့ကမတော်ဘူးလို့ပြောမှာမဟုတ်ဒါပေမဲ့ဒီ term နဲ့သူတို့လုပ်တဲ့အလုံးတွေကဟိုကိုက်ညင်မှုရှိတာပေါ့နော်အဲ့လိုမျိုးတွေမေးကြည့်ရအောင်ဟုတ်ကျွန်တော်မြင်တာကဒီ entrepreneur ဆိုတဲ့စကားလုံးကိုနေ promote လုပ်တာများလာတဲ့အချိန်ကျတော့လူတွေက cool ဖြစ်တယ်ဆိုတာနဲ့တွေ့လာတာပေါ့နော် entrepreneur ဆိုတော့ creative ဖြစ်တယ် innovative ဖြစ်တယ်ပေါ့အမှန်တော့ဟိုတနေ့ကလည်းကျွန်တော်ဗီဒီယိုတစ်ခုတွေ့လိုက်တယ်အဲ့ဒီအဲ့တော့ rapper လို့ပြောလိုက်ရင်ဟုတ်ပြီအဲ့ rapper ဆိုရင် mean radio ပေါ့radio ပြဘလောက်ရွတ်တက်လဲပေါ့နော်ဘာလို့လဲဆိုရင် rapper တိုင်းညအောင်မြင်တာမဟုတ် entrepreneur တိုင်းလည်းသူအောင်မြင်တာမဟုတ်ဘူးနော် entrepreneur ဆိုတာရှိမယ် successful entrepreneur ဆိုတာရှိမယ်ပေါ့အဲ့တော့မတူပါတော့အဲ့တော့ entrepreneur ဆိုတာ ਨੇ သူဟာတာမဟုတ် entrepreneur entrepreneur ပဲဒါပေမဲ့အဲ့ထဲမှာမှာ successful entrepreneur လားဒါမှမဟုတ်တာမန်မဲလားနော်ဟောဒီဒီအပြန်กว่าွားတာပေါ့ကျွန်တော်မြင်တာတော့အဲ့ဒီစကားလုံးကခုဖြစ်တဲ့ချိန်ကဘာလို့လဲဆို entrepreneur ပေါ့နော်အများစုကအဲ့ဒါပြောကြတာအဲ့လိုဖြစ်သွားဟုတ်မှာပေါ့ဟိုတုံးတဲ့အတိုင်းဝိုင်းမှာဒီစကားလုံးကိုပြောလိုက်ရင်ခူးအဲ့လိုမျိုးပေါ့ခူးဖြစ်တယ်တခါခါသူ့လူထင်ကြီးမယ်ပေါ့နော်ကျွန်တော်ကတော့တဲ့ပဲပြောလိုက်ဟာအဲ့လိုမျိုးထင်မယ်ထင်လို့သူတို့ပြောတုံးဖြစ်သွားပေါ့ဟိုကိုပြောရမှန်ပါအဲ့လိုခူးဖြစ်တဲ့ factor တခါပေါ့အဲကျွန်တော်အဲ့ဒီဟာပေါ့လေဟိုစဉ်းစားမိစာအုပ်တုပ်တောင်ရှိသေးတယ်ဟိုဒီခူးကိုဘယ်လိုရအောင်လဲပေါ့ how to be cool လား how to sellcoolness လာမသိအဲ့လိုစာအုပ်တော့ကျွန်တော်တွေ့ဘူးရယ်ဘောနော်အဲ့တော့ဒီဘက်ခင်မှာအဲ့ cool ဖြစ်တဲ့ဟာကိုဟိုဘလိုမြင်လဲပေါ့အဲ့ cool ဖြစ်တဲ့ factor နဲ့အဲ့လိုမျိုးပေါ့နော်ဥမာ fashion ပဲဖြစ်ဖြစ် design ပဲဖြစ်ဖြစ် marketing ပဲဖြစ်ဖြစ် cool ဖြစ်တဲ့ဟာဟိုလူတွေကဟိုကြိုက်ကြရယ်ဘောနော်အဲ့တော့ cool ဖြစ်အောင်ဘလိုတော့ cool ဖြစ်မလဲပေါ့ကျွန်တော်မြင်တာကအပေါင်းမြင်လဲဆို ego ပေါ့လူတိုင်းမှာ ego ရှိတယ်လူတွေကသူ့ကို loser လို့ပြောတာမကြိုက်ဘူးလူတွေကမအောင်မြင်လို့ပြောတာမကြိုက်ဘူးအဲ ego တစ်ခုရှိတဲ့အတွက်ကြောင့်မလို့ pro တွေဒီ tune နဲ့ nice လို့မြင်အောင်တော့ different ဖြစ်အောင်စဉ်းစားကြတယ်အဲ့တော့ tune နဲ့ငါတယောက်မတူဘူးပေါ့နော် different ဖြစ်အောင်စဉ်းစားရရင်အဲ့ဒီ different ဟိုမှာ marketing တမားတွေကဘာဖြစ်လဲဆိုရင်ဥပမာဆိုရင်ရှုံးနေနေမဟုတ်ဘူးတခြားအတိတ်ပဲပြောင်းပြီးတော့ perception ကိုအပြောင်းလဲလုပ်ပြီးတော့မှတော့ promote လုပ်တာပေါ့အမှန်တော့ဝါရည်တယ်နော်ဝါတာရှက်စရာမဟုတ်ဝါတာလာတာပဲအဲ့တော့သူကဘာဖြစ်လဲဆို plus side တွေသူရောင်းတယ်အခုကိုလက်ခံဖို့အရေးကြီးတယ်အရေးကြီးတော့ဘာဖြစ်လဲဆိုရင်လူတွေကိုဘာဖြစ်လဲဆိုရင်အဲဟောနော်ဒီပုံစံတိုင်းကျွန်တော်တို့တော့ဒါနဲ့ပတ်သက်လို့ဆိုကျွန်တော်က PR နဲ့ပတ်သက်လို့ဆိုလို့ရှိရင်ကျွန်တော်တို့ကအရင်တော့သူနွားနို့မတောက်ဘူးလေနွားနို့မတောက်တော့နွားနို့တိတ်မတောက်တော့နွားဒီနွားနို့တွေကပုံနေတဲ့ချိန်ကျတော့ God Made Campaign တို့ Campaign တို့လိုမျိုးလူတွေနွားနို့တောက်တာကောင်းပါတယ်ဆိုတဲ့ဟာမျိုးကိုကျွန်တော် Edward Brand နေဆိုတာရှိတယ်။သူကဒီ psychology မှာဆိုကျွန်တော် Simon Freud ရဲ့သူက nephew ဟာသူလုံးဝလေ dream interpretation တွေအကြောင်းရေးခဲ့တဲ့သူ့ရဲ့သူ Edward Brand နေဆိုတာရှိတယ်။သူက father of ကျွန်တော်တို့ဒီ public relation လို့ပြောရမှာပေါ့။အဲ့တော့နွားနို့မတောက်တော့သူ့ငားတဲ့ချိန်ကျတော့သူကဘာလုပ်လဲဆိုဆရာဝန်တွေလိုက်မေးတယ်နော်တို့တောက်တာကောင်းလားမကောင်းလားအဲ့တော့ဆရာဝန်မောင်သူ2000လား2000လားမသိဘူးဗောနော်မေးတာအချိန်မှာအကုန်လုံးက yes လို့ပြောကြတာအဲ့တော့ဆရာဝန်နဲ့နော်တို့တောက်တာကောင်းတယ်လို့ပြောရဲဆိုရင်ဒါပါလို့ campaign to start run တယ်အခုနောက်ပိုင်းဆို God made campaign လို့သူ run ကြတာတွေ့မှာဗောအဲ့တော့နောက်ပိုင်းကျတော့လူတွေကနော်တို့တောက်ရင်ကောင်းတယ်အယူစစ်တမ်းပါတယ်ဆိုရမျိုးကျွန်တော်တို့ဖြစ်လာပြီးဒီ mainstream ပေါ်ရောက်လာတာဗောဒီ PR နဲ့လည်းဆိုင်မယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုဟိုအဘော်လေဒီကိုအခုပေါ့အခုဟိုကိုဒဲရစ်ဆိုတဲ့ဒီလိုမျိုးဘာလဲပြောပြော influencer တယောက်ဖြစ်လာဟိုလို့ပဲပြောရမှာပေါ့နော်အဲ့တော့ကိုဘယ်လိုမြင်လဲပေါ့အဲ့လိုမျိုး influencer လားဒါမှမဟုတ်အဲ့လိုဟို marketing marketing guru ဘယ်လို marketing ဆရာတယောက်လားဘယ်လို yes ကျွန်တော်ကိုဘယ်လိုမြင်လဲဆိုရင်နောက်ပိုင်းပေါ့ကျွန်တော် entrepreneur ဖြစ်တယ်
အဲတော့ကျွန်တော် entrepreneur ဖြစ်တယ်နောက်တစ်ပတ်ကျတော့ကျွန်တော် marketing consulting ကျွန်တော်လုပ်တယ်ကျွန်တော် client အများဆုံးကဒီ SME တွေများတယ်ကိုယ်တိုင် marketing မလုပ်တဲ့လုပ်ငန်းရှင်တွေပေါ့သူတို့မှာ marketing team ရှိတယ်အဲဒီ local တွေများတယ် local တွေများတယ်ကျွန်တော်တို့အဲ MMC တချို့ကျတော့ကျွန်တော် training လောက်ပဲကျွန်တော်အဓိကတော့ပေးပြတယ်ကျွန်တော်ရဲ့ coaching လုပ်တဲ့အဓိက consulting ဆိုတာ coaching အပူများမှာပေါ့ဟုတ်ကဲ့ consulting ကြောင့်ကျွန်တော် specific program တခုဖြည့်ရှင်းတော့ coaching ကြောင့်တော့ development model အရတွားတာဖြစ်တဲ့ကြောင့်မျိုးကျွန်တော် coaching လုပ်တာပုံများတယ်အဲ့တော့ကိုကူကူဘယ်လိုမြင်လဲဆိုရင်ကျွန်တော်အဓိက soft load တဲ့ပြဿနာနှစ်ခုရှိတာပေါ့နော်နှစ်ခုလို့ပြောလိုက်ရသုံးခုလို့ပြောလိုက်ရအဲဟောပေါ့နံပါတ်ဟောပေါ့နော်ကျွန်တော်လုပ်ငန်းရှင်တွေကို soft load ပေးတဲ့ပြဿနာကြောင့် productivity နဲ့ profit ပေါ့သူတို့ရဲ့ဝန်ထမ်းတွေ productivity တက်အောင်ဘယ်လိုလုပ်မလဲသူ့လုပ်ငန်းရဲ့ system အကြောင်းဘယ်လိုလုပ်မလဲသူ့လုပ်ငန်း productive ပိုဖြစ်လအောင်ဘယ်လိုမျိုးကျွန်တော် twist and turn ကျွန်တော်တို့နော်ဘယ်လိုလုပ်လို့ရမလဲဒီ tip play တွေကျွန်တော်တို့ပေးတာအပြောင်းလဲကိုကျွန်တော်တို့ experiment အတူတူလုပ်တာဒါမျိုးလုပ်တယ်နောက်တစ်ခုကတော့ကျွန်တော် profit တိုးတက်အောင်ကျွန်တော်ဘယ်လိုလုပ်ပေးရမလဲပေါ့အဲဒါအောင်ကျွန်တော်အဓိကကူညီပေးရဲဟုတ်ကဲ့ဒီမှာကျတော့ entrepreneur အနေနဲ့ကျွန်တော် soft load တဲ့ပြဿနာကြောင့်တုံးခုပေါ့ personal professional နဲ့ business development ပေါ့လူတွေတိုးတက်အောင်ဘယ်လိုလုပ်မလဲ time management ဘယ်လိုလုပ်မလဲစိတ်ဓာတ်မကျအောင်ဘယ်လိုလုပ်မလဲအများနဲ့တက်ကြွပြီးလုပ်ပြီးအောင်ဘယ်လိုလုပ်မလဲ personal development အဲကျွန်တော် content တွေကြီးလာရင်တော့အများစုကအဲ့ဒါတွေးနေမှာပေါ့နော်ဟုတ်ကဲ့ professional development မှာဆိုရင်တော့ကျွန်တော် marketing ပေါ့အဲ့တော့တခုရှိတာကျွန်တော် page မှာ marketing အကြောင်းတွေတင် marketing တမကျွန်တော် page မှာ 20% လောက်ပဲရှိတာအဲ့တော့ facebook page ကတက်တက်ပြန်လုပ်ရတာကျွန်တော်အဲ့ဒီ south power marketing ဆိုပြီးတော့အဲ့တော့ sales never tie မှုစပါဆိုကျွန်တော် blog ပုံစံမျိုးကျွန်တော်ပြန်လုပ်ဖြစ်တယ်အဲ့ဒါ professional ပေါ့နော်ကျွန်တော်လုပ်နေနေတာပြီးတော့နောက်တစ်ခုကတော့ business ပေါ့ business development မှာဆိုလို့ရှင်တော့ဒါလုပ်ငန်းရှင်တွေကိုဦးတည်ရအပိုင်းပေါ့ခုခုအဓိကရှိရအဲ့တော့ခုခုဘယ်လိုမြင်လဲကျွန်တော် entrepreneur နဲ့ marketing consultant ဟို coach လို့မြင်တယ်ခုနကတော့ဘာကြောင့်မလို့ facebook လို့ဖြစ်သွားလို့အရင်တုန်းကကျတော့ကျွန်တော်က page တွေကြီးကြော်ညာကြ2016တော့page တွေကြော်ညာအချိန်ကျတော့ကျွန်တော်တို့ personal name နဲ့ကြော်ညာတဲ့ page ကတခြားရိုးရိုးနဲ့ကြော်ညာတဲ့ page တွေ10တကျော်တော့ကျွန်တော်တို့ကုန်ကြစည်တက်တာ10တကျော်တော့တော်တော်ကွာတယ်10ဒေါ်လာနဲ့တော်လာနဲ့ရဲကွာအဲ့တော့ကျွန်တော်အဲ့ရနေဘာ content မှလည်းမတင်ကြော်ညာလုပ်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့စဉ်းစား content လေးတွေတင်ရမယ်ပေါ့နော်ကို idea လေးတွေကျွန်တော်တင်ပြတယ်တော့တင်ပြင်းနေအရင်တော့ like ထားပါတော့30ပေါ့20 100ပေါ့အဲ့ဒီ100မှာနေတော်တော်ကြာတယ်ဒါပေမဲ့ breaking point တစ်ခုက2018မှာ2018အစမှာရောက်သွားတယ်ဘာလို့ဆိုကျွန်တော် video ရိုက်တဲ့ formula တစ်ခုပြေးသွားအဲ့အဲ့ဒီနောက်ပိုင်းတကယ်အကြီးအကျယ်အပြောင်းလဲဖြစ်သွားတာเนาะအဲ့တော့ AMR စင်လူတွေကဟောပါဘောเนาะ influencer လောက်တာလားဆို influencer လောက်တာမဟုတ်ဘူးဒါကျွန်တော် idea ကိုကျွန်တော် express လုပ်ရင်းနဲ့ကျွန်တော်နဲ့တဘောထားကန့်ညီလူတွေနဲ့တွေ့ပါတယ်တွေ့ွားချင်းမှာ coaching ဆိုကျွန်တော်တခါမှမကြော်ညာဘူးဒီနေ့ဒီချိန်ထိကျွန်တော်ရဲ့ coaching ကြော်ညာလည်းမရဘူးဟိုအဲ့ဒီ service တွေရပါတယ်ဆိုတော့လည်းကျွန်တော် page မှာမလုပ်ထားအောင်ဒါပေမဲ့အများစုကကျွန်တော် content တွေတွေ့တော့လာမေးနဲ့တို့က coaching 12 week coaching ကျွန်တော် season ပြတ်သွားတယ်အဲ့ဒါတကယ် main business တွေတခုဖြစ်သွားတာပုံမှန်ဆိုကျွန်တော် training ပဲလုပ်တာလေဒါပေမဲ့လုပ်ငန်းရှင်တွေကြောင့်မဟုတ်တိုင်ပင်ခြင်းနဲ့ဆိုတဲ့ဟာမျိုးဖြစ်သွားတာပေါ့အဲ့တော့ influencer လို့ခုလုံးဝမတတ်မထားဘူးကျွန်တော်အဲ့ဒီ content တွေကကျွန်တော် idea ရှိရပြာရှိတဲ့ဟာကိုကျွန်တော်ကပင်လိုက်တယ်အဲ့တော့အဓိကတော့နာမည်ကြီးဖို့တွေကိုချစ်ဖို့တွေပါအရင်မစင်စားဘူးဒါပေမဲ့တစ်ခါတစ်ခါကျွန်တော်ကရေးရမှန်လားကျွန်တော် page ကို unfollow လုပ်ထားလိုက်ဘာလို့လဲဆိုရင်ဒါနဲ့ကို customer လည်းဖြစ်မှာမဟုတ်ဘူးကိုအတွေ့အင်းနဲ့တို့နဲ့လည်းမကညီဘူးလေဟုတ်ကဲ့ဟိုကောင်းပါတယ်အဲ့တော့ပြောချင်တာဒီ content ကိုမကြိုက်ဘူးဆိုရင် follow လုပ်ထားလိုက်ပေါ့နော်ဟုတ်ကဲ့ဟုတ်တယ်မဖြစ်နိုင်ဘူးနေနော်ဟုတ်တယ်ဟုတ်တယ်အဲ့ဒီဟာလေဟိုအရန်ကောင်းတယ်ပေါ့ကိုဟိုဘယ်လိုပါမလဲကို value ကိုကိုသိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပြောရမှာပေါ့ကိုပေးခြင်းနဲ့ဟာကိုဘာဖြစ်ခြင်းလဲဆိုတာအတိအကျသိတာပေါ့နော်ကျွန်တော်ဟိုတော်တော်များများဟိုခုခေတ်လူငယ်တွေရောအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ခက်မှာဆိုလည်းရှိပါတယ်တော်တော်များများကိုဘာဖြစ်ခြင်းမှမသိတာတော်တော်ဆိုးရယ်ပေါ့နော်ကျွန်တော်တို့လည်းအရင်တော့ဆိုမသိခဲ့ဘူးကိုကဘာဖြစ်လို့ဖြစ်ခြင်းမှမသိဘူးသိရမလားဟို10တန်းပြီးကစား20ကျော်လောက်တော့ဆိုရင်ဒီတိုင်းပဲဘာမှမသိဘူးသိရမလားဘာဖြစ်ခြင်းလဲဆိုငငယ်တော့မင်းရယ်အဲသူများတွေကပြောသိရမလားလူကြီးတွေကပြောတော့ engineer ဖြစ်ခြင်းနဲ့လို့အာဒီဆရာဝန်ဖြစ်ခြင်းနဲ့ရှောက်ပြောခဲ့ရတယ်သိရမလားတကယ်တော့ဘာဖြစ်ခြင်းမှမသိဘူးကိုပြီးတော့ကိုဟိုဒီလုပ်ငန်းเนี่ยပြောရမယ်ဆိုရင်ねကျွန်တော်ထင်တယ်တချို့
အကိုလည်းကြုံမှုမှာပေါ့နော် client နေဆိုရင်ဘာဖြစ်ချင်မှမသိတာကြီးကြုံရမှာပေါ့နော်အဲ့လိုမျိုးကြီးရှိမှာပေါ့ဟုတ်တယ်ကြုံရတာပေါ့ကျွန်တော်တို့အဲ့တော့ဟောပေါ့ client တော့ကျွန်တော်မြင်တာကလေ low end client နေအများဆုံးမသိဘူးဒါပေမဲ့ high end client အများဆုံးတူပါလို့ကျွန်တော်ကသိတယ်အဲ့တော့ကျွန်တော်တို့ကလုပ်ငန်းတစ်ခုလုပ်ပြီဆိုရင်ဟိုကပို့ပြီးအောင်မြင်ခြင်းလေဆိုရင်အောင်မြင်တဲ့လူတွေကိုအောင်မြင်အောင်ကူညီပေးရတာပို့လို့ရတယ်ဗျာအဲ loser တွေကိုကျွန်တော်တို့က winner အဖြစ်ပြောင်းဖို့အတွက်ကြောင့်သူ့ရဲ့ mindset ကိုကျွန်တော်ကပြောင်းရတာအချိန်တော်တော်လေးအေးပေးရတယ်ပေါ့ဥပမာဆိုရင်ထားပါကျွန်တော် design မှာ solution လည်းအဲ့လိုပဲ logo ဗျာအာဒီထားပါတောင်းကနန်းလောက်နေပဲတုံးမြင်တဲ့လူကိုအရင်ပြောလို့မလွယ်ဘူးလေအဲ့တော့ဒီ client နေရာကို client မဟုတ်ဘူးသူကတီးလိုက်လို့ရှိရင်ကျွန်တော်တို့ကို client ဘယ်လိုလဲဆိုတော့အရင်ဆက်လိုက်လို့ရှိရင်ရသွားတယ်ပေါ့ကျွန်တော်ကတော့အဲ့လိုမြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါပြီးတော့လေဒီကျွန်တော်တို့ဟိုအကိုပြော S အကိုဟို client နေမှာဆိုရင်ဒီလို SME တွေများတယ်ဆိုတော့လေဟိုအဲဒီကျွန်တော်တို့ traditional တချို့ကြတော့လေကျွန်တော်ဟိုစိတ်ဝင်စားလို့မေးကြည့်အောင်တချို့ကျွန်တော်အိမ်ဆိုတဲ့အရင်တော့အဲ့လိုအာဒီဘယ်လိုခေါ်မလဲTravers and Tour လောက်တယ်ပေါ့နော် Travers and Tour လောက်တယ်ဆိုရင်ဒါသူတို့ပုံမှန်လောက်လာတာပဲပေါ့နော်ကျွန်တော်ဟိုနောက်ပိုင်းအခုတော့မလောက်ဖြစ်တော့ပါဘူးဒါပေမဲ့ကျွန်တော်ဟိုဟာဖြစ်တဲ့အချိန်မှာကျွန်တော်အဲ့လိုမျိုးပေါ့ try ကြည့်မလို့ပေါ့နော်အဲအိမ်ရဆိုတာကျွန်တော်ဦးသေးနဲ့အမေနဲ့ပေါ့နော်အဲ့လိုမျိုးပေါင်းပြီးတော့ဟိုသူတို့ငငယ်တုန်းနဲ့ကလောက်ထားတဲ့ဟာမျိုးဆိုတော့ကျွန်တော်ဒီဘက်ကျွန်တော်လည်းဒီအလုပ်လုပ်တဲ့အရွယ်တွေပါရောက်လာနည်းနည်းအဲ့လို win try ကြည့်တာပေါ့နော် try ကြည့်တော့တချို့ဟာတွေကကျွန်တော်တို့ခက်အမြင်နဲ့သူတို့အမြင်နဲ့ကြာမတူဘူးပေါ့နော်အဲ့ခါကျရင်ကိုကဟိုပြောရရန်ခတ်တယ်သိရမလားဟိုအာရုံးမှာအဲ့လိုမျိုးပေါ့အကိုပြောခဲ့တာမျိုးဆိုရင်ဒီလိုမျိုး productivity တို့ profit တို့တိုးဖို့ဆိုတော့ကျွန်တော်ဆိုတော့အာဟိုစာရွက်တွေမတုံးနေတော့ပေါ့နော်အဲ့လိုမျိုး filing system တွေပါပြောင်းမယ်လို့အာတချို့နေရာတွေမှာအဲ့လိုမျိုးပေါ့နော်လိုရဲ့ဟာဥမာထားပါတော့ဗျာအာတခါတည်းတော့ initial cost ကတော့ကြီးကျင်ကြီးွားမယ်ဒါပေမဲ့နောက်ပိုင်း cost တွေမှာယော့သွားတဲ့ဟာအဲ့လိုမျိုးဟာကြီးကြာပြောရအရန်ခက်တယ်သိရမလားဟိုအဲ့လိုမျိုး traditional business တွေကိုကြာဘလို့အကြံပေးကျင်တယ်ပေါ့အဲ့ဒါလေးကျွန်တော်ထင်တယ်ဒါအခုချိန်မှာဆိုတော့တော်ဟိုသူတော်တော်များများသိကျင်ကြမယ်လို့ထင်တယ်ပေါ့နော်အများဆိုတော့ကျွန်တော် client အများဆိုတော့45နှစ်အောက်လို့များတယ်ပြီးတော့သူတို့ business တွေကအော်ဘောနော်တနစ်တနစ်ကို revenue က1 million အထက်အနည်းဆုံးရှိတဲ့လုပ်ငန်းတွေများတယ်အဲ့တော့သူတို့နေပြီးလို့ရှင် win ဟိုနှမျိုးရှိရပါဝင်နှန်းအားဖြင့်ဆို100အထက်ဒီရှိရယ်တချို့ကြတော့ဘာဖြစ်လို့လူနေတဲ့လူတွေကြောင့် brand owner တွေများတယ်အဲ့တော့သူတို့ကြောင့်ကျွန်တော်တို့ကတွက်ပြလိုက်လို့ရတယ်ဥပမာဒါလေးတုံးလိုက်တယ်ဆိုရင် economy of scale အရာကြတော့ဥပမာဆိုစာရွက်တုံးမဲ့စာဒါတုံးလိုက်လို့ရှင်ဒီလောက်ဖြစ်သွားတယ်ဆိုတော့သူတို့တည်ရပါတော့ပြပြလို့ရအဲ့တော့ဒါပေမဲ့တစ်ခုဟိုရှိနိုင်တာကတော့သူတို့ကဒီနီးပညာမတုံးမှုတဲ့ချိန်ကျတော့ဘယ်လိုဖြစ်မလဲဆိုပြီးဟိုပါတော့နည်းနည်း worry ဖြစ်တဲ့အမျိုးရှိတတ်တယ်အချိန်ကျရင်ကျွန်တော်တို့ကမလုပ်ပြလိုက်လဲဆိုရင်အရင်ဆုံးကျွန်တော်တို့လုတ်ထားတဲ့ test လုတ်ထားတဲ့အရင်ဆုံး test လုတ်ပြလိုက်တယ်တချို့အပိုင်းတွေကိုကိုယ့်နဲ့ကိုယ်နည်းနည်းကုန်ကြခံလိုက်ရတဲ့အမျိုးလည်းရှိတယ်အဟောပါတော့ဒေါ်လာ340ပေါ့ကျွန်တော်တို့ကုန်ကြခံလိုက်တယ်ပြီးပါလို့ရှိရင်သူတို့ဟိုပါတော့တုံးတဲ့နီးကို tutorial လုတ်ပြလိုက်တယ်ပြီးရင်ဒါလေးကိုတုံးကြည့်အဲသူတို့ကကြိုက်သွားပြီဆိုရင်ပြောင်းတုံးတယ်ဘာလို့ productivity tool ဆိုကျွန်တော် notion တို့ပါလို့ဆို wall space ဆိုအရင်300လွယ်တယ်လीအဲဒါမျိုးဆိုရင်ကျွန်တော်တစ်ချက်ပြလိုက်ဆိုရင်အစပိုင်းဆိုရင်နည်းနည်းပြောရတာပေါ့ဒါပေမဲ့နှစ်ခေါက်သုံးခေါက်လောက်တော့အထည်ဝင်ပြင်ပြီးွားရင်ဟာအဲ့လောက်တောင်အလုပ်လုပ်ရတာလွယ်တယ်ပေါ့နော်သူကြိုက်သွားရင် content မှာဆိုလို့ရှိရင်လည်းအဲ့လိုပဲကျွန်တော်တို့ကဒီ Google Drive ကြီးထဲမှာထည့်ပြီးတော့မှအဲ့ document ကြီးနေတူလုံးမယ်ဆိုတော့ Trello ထဲမှာအာဒီလို pending လုပ်လို့ရတယ်ဒီလို approve လုပ်လို့ရတယ်သူတွေ့သွားတဲ့အချိန်မှာအစပိုင်းလာခက်တာပေါ့နော်သူအချိုက်တွေ့သွားခြင်းကြောင့်နောက်ပိုင်းကျတော့ဒါပဲပုံမှန်တုံးကြတော့မျိုးဖြစ်သွားတယ်အစပိုင်းတော့တော်တော်လေးခုနကတော့ initial cost တွေသူမတုံးတတ်တာတွေအရင်တော့လုံနေကြဟာအစင်ပူပြေလို့ထင်တာမျိုးတွေဒီဒါမျိုးတွေကအစရှိတတ်တယ်အဲ့တော့ကျွန်တော်ကအရင်ဆုံး free ရတဲ့ဟာဆိုလို့ရှိရင်လည်းကျွန်တော် template ကောက်လုပ်ထားပေးလိုက်တယ်ဒါလေးစမ်းကြည့် develop စမ်းကြည့်နောက်တစ်ပတ်ကျရင်ပြန်ပြောဆိုရင်တော့တော်တော်လေးအကြောင်းလေးဖြစ်တာတွေ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့အကိုဒေးဗစ်ကလည်းအလုပ်တွေလည်းအများကြီးလုပ်တယ်ပေါ့နော်ဒီလိုအကြံပေးတော့အကို startup တွေလည်းအများကြီးရှိတယ်ဆိုတော့စိတ်ဝင်စားတာတခုကအကို content တွေလည်းတင်တယ်ပေါ့နော်ဒီလိုမျိုးပုံမှန်တင်တယ်အဲ့လိုမျိုးဆိုတော့ဘယ်လိုအချိန်ကိုဘယ်လို manage လုပ်လဲပေါ့အကိုရဲ့အဲနေ့တစ်နေ့ပေါ့ typical day ကဘယ်လိုမျိုးဖြစ်မလဲပေါ့ဥပမာထားပါပါကိုပုံမှန်ပေါ့ covid လည်းမရှိဘူးကုလည်းမရှိရဲ့အချိန်တော့ကဆိုရင်ဘယ်လိုဖြစ်မလဲပေါ့အခုကဘယ်လိုဖြစ်လဲပေါ့အဲ့လိုဒါမှမဟုတ်လဲအခုအချိန်တွေကိုပဲပြောလဲရပါဟုတ်ဟုတ်ကျွန်တော်2018တုန်းကဆိုရင်တလောက်ကိုကျွန်တော်15ရက်ကနေရက်20ကြာ corporate training မနေ့ကနေညနေတိအ
အဲပြီးရင်ကိုဗစ်အတွင်းမှာကြာလို့ရှိရင်ဒီခုမတိုင်ခင်တော့ဆိုရင်ကျွန်တော်တို့က Monday to Friday ကဟိုဘောနော်3ချိန်ရှိရယ်10နာရီ1နာရီနဲ့4နာရီပေါ့အဲဒီအချိန်မှာတပတ်15ချိန်တပတ်ကိုတလောက်ဆိုရင်45ချိန်အောင်ကျွန်တော်တို့ရှိရယ် coaching เนี่ยအများတန်းရှိရယ် Saturday Sunday ကြောက်ကျွန်တော်ရဲ့ project ကိုကျွန်တော်လုပ်တာပေါ့ဒီဟာလုပ်တယ်ဒီအခုဆိုလို့ရှိရင်တနင်္ဂနွေနေ့ဆိုရင်ဒီနေ့ဆိုလို့ရှိရင်ကျွန်တော်ရဲ့ MBA class 3ခုကတူတွားနေအဲ့ဒါကျွန်တော်ဝင်ပါစရာမလိုအဲ့တော့အဲ့တော့အဲ့ဒါလုံးဝကျွန်တော်ဝင်ပါစရာမလိုသူကတော့ automate လုပ်ထားတဲ့အဆင့်ဖြစ်ပြီပေါ့ပြီးတော့ကျွန်တော် product တို့ပါလို့ဆိုလဲဝင်ပါစရာမလိုကျွန်တော်အဓိကလုပ်ရတာကြောင့်နှစ်ခုပဲတစ်ခုကကြောင့် coaching နောက်တစ်ခုကကြောင့် new product development ကျွန်တော်လုပ်တဲ့အပိုင်းမှာကျွန်တော် idea input လုပ်ပေးရတယ်နောက်တစ်ခုက content ပေါ့ content idea ပေါ့နော်အဲ့ဒီအပိုင်းဒီသုံးခုပဲကျွန်တော်လုပ်ရတယ်အဲ့တော့အဲ့ဒါလုပ်တဲ့ချိန်ကျတော့ time management မှာကျတော့ကျွန်တော်လူတွေကထင်တာကျွန်တော်အများကြီးရှောက်လို့တယ်လို့ထင်တာအမှန်တော့အဲ့ဒီလုပ်တဲ့ဟာတွေအကုန်လုံးကကျွန်တော်လုပ်ခဲ့တဲ့ဟာတွေ automate လုပ်တာဥပမာဆိုရင်ကျွန်တော်2015တော့စာစတင်တဲ့ချိန်တော့ diploma တင်တယ် MBA guide တင်တယ်အဲ့ဒါမှတစ်ဆင့်ကျွန်တော် diploma တင်တန်းအကြောင်းဖွင့်တဲ့ချိန်ကျတော့ကျွန်တော်6လစလုံးဘယ်မှတွားလို့မရအောင်အဲ့ဒီမှာပဲ diploma တွေတန်းတန်းပြီးတန်းတန်းတင်တာအဲ့တော့ကျွန်တော်ဒီအဲ့ဟာတွေ free လုပ်ဖို့အတွက်ကြောင့်ကျွန်တော်ဘာလုပ်ရလဲဆိုရင်တုံးမာတာကျွန်တော်တင်တယ်နောက်တုံးမာတာဆရာမတွေတင်တယ်ဒီရမတ်ဆင်ကျွန်တော်တပါတာပဲတင်တော့တယ်နောက်ဆုံးမှမတင်တော့တဖြည်းဖြည်းအဲ့တော့ DRD လုပ်ငန်းတစ်ခုဖြစ်သွားတယ်အဲကျွန်တော်ဝင်ပါစရာမလိုတဲ့ business တစ်ခုဖြစ်သွားအဲ့ဒီ model ကိုပဲယူပြီးကျွန်တော်ကအရင်က training တွေလုပ်တဲ့ training တွေကို online version ပြောင်းလိုက်တယ်ပြောင်းပြီးတော့မှကျွန်တော် tool test ဆိုတာလုပ်လိုက်တယ်တခြားဆရာမတွေကတင်ကျင်တယ်ဆိုတော့ကျွန်တော်ကတို့ရဲ့ course တွေပါကျွန်တော်ဒီပုံမှာတင်ပြီးရောင်းဟောပေါ့နော်ရောင်းပြီးရပေါ့အဲ tool test ဖြစ်သွားအတူတူပဲကျွန်တော်ကဘာလို့လဲ coaching နေလို့တယ်ဗျာကျွန်တော်ကတစ်ချိန်ကြာမလုပ်နိုင်တော့ဘူးအရင်ပြင်မန်းတာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုက water number ပါတော့ဟင်ကျွန်တော်ကတစ်ခုခုလုပ်ရင် point တစ်ခုရအောင် water number ပါတော့မျိုးဖြစ်တတ်တယ်ဒါကြောင့်ခုတီးတဲ့အတွက်ကြောင့်မအမြဲတမ်းကြိုတင်ပြင်ဆင်တာပေါ့နော်အကြံပေးဆိုလည်းအဲ့လိုပဲအဲ့တော့ငါ water number ပါတော့ရင်ငါဘယ်လိုလုပ်မလဲပေါ့ဒီ business ကြီးอ่ะအဲ့တော့ကြိုတင်ပြီးကျွန်တော်အဲ့အကြံပေးဆိုတာကျွန်တော်လုပ်ထားလိုက်တယ်ဟုတ်ကဲ့အဲ့တော့ so serial entrepreneur อ่ะวะเนาะไอ้ตัวตะคู่ไปตะคู่อเมียนลงพี่แล้วโกเลิกแค่ business เนี่ยโหแล้วไอ้โหမျိုးโกไม่ป่าเว้ยเนี่ย run နိုင်အောင်อเมียนเลิกตาวะเนาะဟုတ်ยังก้าวมาเลยเออโกเบไอ้โหမျိုးบ่ปုံมันဆိုရင်เบเฉิงถ่าเลยไอ้โหမျိုးตะนี่ตาบ่บลูเลิกช้าเลยบ่ကျွန်တော်အဲ့ဒီ routine เนี่ยလောက်ရအောင်တိတ်ပြီးကျွန်တော်တို့ product တိတ်မဖြစ်ဘူးဥပမာဆိုရင်ကျွန်တော်မနက်ထတိုင်းတော့တရားအများနဲ့ထိုင်နေဆိုပါအဲဥစ္စာတလားလောက်ကြာလာလို့ရှိရင်ကျွန်တော်ဘာဖြစ်လာလဲ constant ဖြစ်သွားကျွန်တော်ရဲ့ emotion နဲ့မှာလာပြီးဟိုပေါ့ drive လုပ်လို့ပြရတခုညော့သွားဆက်ရုပ်လို့ဖြစ်လာအဲ့တော့ကျွန်တော်ဘာလုပ်လိုက်လဲဆိုရင်အပြောင်းလဲလုပ်တယ်ဥပမာဆိုရင်ဒီတစ်ခေါက်မှထားပါတော့ကျွန်တော် six phase meditation လုပ်လာတယ်ဆိုကျွန်တော် now တစ်ခေါက်မှအဲ့ဒီ meditation ကိုရပ်ပြီးကျွန်တော် now တနည်းပြန်ဆန်းတယ်နောက်တလားလောက်မှာ journaling ဆိုလဲကျွန်တော်နေ့တိုင်းရေးပြတယ်ဒါပေမဲ့နောက်ပိုင်းမှတော့မဟုတ်ဘူး journaling နေ့တိုင်းရေးလို့ရှိရင်သူ့ရဲ့ note ကမတူဘူးပေါ့နော်အဲ့တော့ကျွန်တော်ဘာလုပ်လို့ချိုးရည်တွေမှာမနက်ပိုင်းရည်ချိုးရည်တွေမှာကျွန်တော် reflection ရေးရယ် balance ဆိုလဲကျွန်တော်ဒီ meditation that adapt view ဆိုကျွန်တော်အဲ့ဒါလဲတုံးပြတယ်အရင်တော့ကတော့ကျွန်တော် hard space ဘာလို့တုံးတော့အဲ့တော့ဘာလို့လဲဆိုကိုယ့်ရဲ့ routine ကိုနည်းပြောင်းပြီးတော့မှစမ်းကြည့်ရယ်အဲ့တဲ့ချိန်ဆိုလဲအဲ့လိုပဲအဲတချို့လားတွေဆိုရင်ကျွန်တော်ကအဲစောစောအိတ်တဲ့လားတွေရှိတယ်တချို့လားတွေဆိုလုံးဝမနက်မှအိတ်တဲ့အချိန်ရှိရယ်ပေါ့အဲ့လိုမျိုးပြောင်းခြင်းအားဖြင့်ကျွန်တော် circadian rhythm တော့ပြောင်းတာပေါ့ဒါပေမဲ့ဟောကျွန်တော် idea ထွက်တဲ့နှုံးနေရာလေးအရန်ကွာသွားတယ်မတူဘူးဆိုတာကျွန်တော်တတိထားမိတာဟုတ်ကဲ့စိတ်ဝင်စားဖို့ကောင်းတယ်ဗောနော်အဲ့လိုမျိုးအဲဟိုဘာပြောဟိုဆိုတဲ့ဒီအလုပ်တွေအများကြီးလုပ်တယ်ဗောနော်ဒီမျိုးသူများကိုလည်းကုအဲ့လိုအကြံပေးတို့အများကြီးဗော platform နေလည်းလုပ်တယ်သူများကိုလည်းအဲ့လို coaching နေလုပ်တယ်အဲပြီးတော့ဒီ content နေလည်းတင်တယ်ဆိုတော့ဟိုဘယ်လိုခေါ်မလဲကျွန်အဲဒီလိုမျိုးပေါ့နော်လုံနိုင်မှုဆိုတာတော်တော်ဟို motivation တွေရောအဲ့လိုမျိုးပေါ့နော်လုံနိုင်စွမ်းအားရောရှိနေမှာဆိုတော့ဟိုကျွန်တော်စိတ်ဝင်စားအဲဒီလိုမျိုးလုပ်ဖို့ဘယ်ဟာတွေကတွန်းအားပေးရလဲပေါ့ကိုယ်ကို motivate ဘယ်ဟာတွေကလုပ်နေရလဲပေါ့အဲ့ဒီမိကုန်းအရင်ကောင်းတယ်ကျွန်တော်ဆိုအရင်တော့ခုအငြင်းတတ်မိတယ်ဘဝဆိုတာပါလဲပေါ့ဟော motivate လုပ်တဲ့အရာပါလဲပတ်စံလားပေါ့မဟုတ်ဘာလို့ဆိုရင်ပတ်စံရှာတာကြိုက်တယ်ဒါပေမဲ့ပတ်စံအတွက်ကြောင့်လုပ်နေတာမဟုတ်ပေါ့နော်ကျွန်တော်ရဲ့ main motivation ကိုကုကူလည်းလွန်ခဲ့တဲ့ဟို15နှစ်လောက်ကခုမီးဘူးငါအကုန်လုံးပြည့်စုံနေပါလို့မလဲဘူးကုကူပြန်ပြီးစဉ်းစားကြည့်အချိန်မှာကျွန်တော်ဒီလက်ခံတခံမှာပေါ့နော်ကိုစမ်းတက်ချင်တဲ့ဟာတွေစမ်းတက်နေတဲ့လူတယောက်အနေနဲ့ကျွန်တော်မြင်တယ်လွန်ခဲ့တဲ့15နှစ်လောက်ကပေါ့နော်ဒါပေမဲ့အဲ့ဂျားထဲမှာတော့ဟိုကုကူပြန်မိသွားပေါ့နော်ဂျားထဲမှာဒီတိုင်းပဲအလုပ်တွေလုပ်တယ်ပြန်မိကြည့်ရကျွန်တော်ဒီနောက်ပိုင်းကျတော့ကျွန်တော်ဗာတိလာလို့ကျွန်တော် motivation ဖြစ်စီရဲ့အရာ experiment
experiment လုပ်နေရတာကျွန်တော်ရဲ့ motivation ပဲ။ဘာလို့လဲ content ကိုကျွန်တော်ဒီအကြောင်းပဲထိုင်ပြောနေရတာတက်ဆိုင်မတူညီရဲ့ content တွေမတူညီရဲ့ platform မှာမတူညီရဲ့ပုံစံနဲ့ပြောပြီးတော့မှလူတွေရဲ့ behavior အားဖြင့်မလုပ်လို့ရတယ် experiment တစ်ခုကျွန်တော်ရတယ်။ coaching လုပ်ခြင်းအားဖြင့် client အတစ်တွေတွေ့လေလေကျွန်တော်က experiment အတစ်တွေလုပ်လို့ရလေ new insight တွေရလေပြီပေါ့။ကျွန်တော်ရဲ့ဒီ grow level ဖြည်းဖြည်းချင်းနေပို့သွားနေရပါတော့။ဒါမျိုးတော့ကျွန်တော်တွေ့ရ motivation ကကျွန်တော် experiment လို့ကျွန်တော်တော့မြင်တယ် anagram type 7နေရာလဲအဲ့လိုပဲလေနော်ဒီ freedom ကိုကြိုက်တယ်ဒီ center memory ပြုလုပ်ခြင်းနဲ့ဟိုအတစ်တွေကိုယဉ်ခုံတယ်ကျွန်တော်ရဲ့ main ကဒီ experiment လို့ကျွန်တော်မြင်တယ်ဟုတ်ကဲ့အရင်ကောင်းပါတယ်ကိုယ် motivate လုပ်နေတာဒီလိုမျိုးအစ်တွေကိုစမ်းနေရတာကိုယ့်ရဲ့ motivation ပေါ့ဟုတ်ကဲ့အဲ့တော့ဟိုဒီဟာပေါ့နော်တချို့ဒီလိုမျိုး business လုပ်ငန်းလုပ်တဲ့လူတွေမှာအဲ့လို goal ရှိတယ်ပေါ့နော်အဲကိုယ်ဆို entrepreneur အကိုမှာရောဘယ်လိုမျိုး goal တွေရှိတယ်ပေါ့ဘယ်ချိန်ရောက်ရင်ငါမလုပ်တော့ဘူးဘယ်နေရာရောက်ရင်တော့ငါအလုံးမလုပ်တော့ဘူးအဲ့လိုမျိုးစဉ်းစားထားတာရှိတာဒါမှမဟုတ်တက်လုံးအလုံးလုပ်သွားမယ်လို့စဉ်းစားထားကျွန်တော်ဟိုငငယ်တော့တော့ဗာအသက်30မတိုင်ခင်ဗာဖြစ်ရမယ်ညာဖြစ်ရမယ်အဲ့လိုမျိုးပေါ့နော်ငငယ်တော့ကျွန်တော်စာအုပ်တွေဖတ်ပြီးသူတို့ပြောတဲ့ဟာတွေကိုကျွန်တော်ကောင်းလင်းရောက်နေတာပေါ့အခုချိန်မှာကျွန်တော်ရဲ့ goal ကဘာလဲဆိုရင်ကျွန်တော် product အခု20ထုတ်မယ် product အခု20ဆိုတာကျွန်တော်အရင်ကြိုက်တဲ့ကျွန်တော်တုံးခဲ့တဲ့ဘာဖြစ်လူတွေလိုအပ်နေတဲ့ product အခု20ပေါ့နော်တနည်းပညာနဲ့ပတ်သက်တဲ့ product ပေါ့ niche product လို့ပြောလို့ပုံမှန်မထင်ဘူးအဲ့ဒီ product အခု20ထုတ်မယ်အဲ့ဒီ product အခု20ဒီကျွန်တော်တတ်မှတ်ထားတဲ့ဝင်ငွေ amount တစ်ခုရအောင်အဲ့တော့ဒါဆိုရင်ကျွန်တော်ဘောကဘာဖြစ်ပြီလဲဆိုရင်ကျွန်တော်ကြိုက်တဲ့နေရာမှာတွားနေနေကြိုက်တာလို့ experiment ကိုကျွန်တော်အကောင်းကောင်းကျွန်တော်လုပ်လို့ရပြီဗျာအဲ့တော့ပြီးခွင့်ဒုတိယ step ကတော့ကျွန်တော်ဘာလုပ်ချင်လဲဆိုလူတွေ2 million လောက်တုံးတဲ့အဲဒီ product တစ်ခုတော့ဖန်တီးကြည့်ကြရတယ်ပေါ့နော်ကျွန်တော်အဲ့ဒါပြီးခွင့်ရင်တော့နောက်အဲ့ဒါပြီးခွင့်မှာကြံတဲ့ဟာတွေကျွန်တော်ထပ်စင်းလာတာပေါ့တကယ်တမ်းအခုချိန်မှာကျွန်တော် 2 million လောက်လုပ်တဲ့ဟာကိုတွားတယ်ကျွန်တော် fan နေရှာတယ် group တွေလုပ်တယ်ဆိုရင်တကယ်လို့အဲ့ဒီ product ကမအောင်မြင်ဖို့အတွက်ဆိုကျွန်တော် landing point နေအများကြီးလောက်အောင်ပဲပြီးွားလို့ရှိရင်အဲ့ဥစားကြီးကျွန်တော်မရှိတော့ဘူးဆိုရင်ကျွန်တော်အတစ်ဘာပြန်လောက်အောင်လဲအလုပ်ရှာရပဲဖြစ်ဖြစ်တကူကူ income source တကူကျွန်တော်ပြန်ရှာမယ်ပေါ့အဲ့ဒီအစားကျွန်တော်အခု20လောက်လိုက်မယ်ဒီ jar ထဲမှာ niche brand တွေ behavior တွေတီးတဲ့အတွက်ကြောင့်မလို့ landing point တွေရတယ်တစ်ဆင့်အဲ့ဒီ product အကြီးလုပ်တဲ့ချိန်ကကျွန်တော်တို့ကအရန်လွယ်ကူအောင်မယ်လို့ကျွန်တော်မြင်တယ်ပေါ့အော်ဟုတ်ကဲ့အဲ့တော့ဟိုအခုချိန်မှာတော့ဒီဟာ set လုပ်ထားတဲ့ goal ကနောက်ပိုင်းကျရင်တော့ပို့ပြီးတော့နောက် goal တွေတော့မသိသေးဘူးပေါ့နော်အခုတော့ဆက်တော့နောက်ဆုံးမှာတော့ဒီ2 million လောက်တုံးတဲ့အဲ project တစ်ခုကိုလုပ်ဖို့ကတော့ဒါတော့ဆက်မှာအခုညီမှန်းထားတဲ့ဟိုဟာနောက်ဆုံးဟာပေါ့နော်ဒုတိယအဆင့်ဒုတိယအဆင့်ပထမအဆင့်ကကျွန်တော်အဲ့တော့ကျွန်တော်ရဲ့ဝန်ထမ်းတွေကိုလည်းပြောရဲကျွန်တော်ရဲ့ယူရတဲ့ကဒီ product 20ကိုဘေးလုံးမယ်ဒီဥစ္စာကိုဒါဒီငါတို့ရဲ့ number 1ကိုပဲပေါ့ပြီးွားမှကျွန်တော်အဲ့ဒါလုပ်မယ်နောက်ဆုံးမှတော့ကျွန်တော်ဘာလုပ်ချင်လဲဆိုအဲ့ဒီကျွန်တော် spiritual ဘိုင်းလဲကျွန်တော်စိတ်ဝင်စားတော့အဲ့ဘိုင်းလဲကျွန်တော်လေ့လာနေတာပေါ့ကျွန်တော်ရဲ့တော်တော်လေးလည်းဖတ်ဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုမျိုးဆိုရတယ်ဘိုးကပြောရတယ်မှာစိတ်ဝင်စားစရာအများကြီးပါတယ်ဘိုးကစီ psychology ဘိုင်းနဲ့စိတ်ဝင်စားရတယ် spiritual ဘိုင်းနဲ့စိတ်စားရကိုယ်တိုင်ရတယ်ဒီလို entrepreneur တော့ business တွေလုပ်တယ်ဆိုတော့ဟိုဒီ world ကိုယ့်ရဲ့ခုနပြောရဲဘိုးပြောရတဲ့အထက်မှာဆိုဟိုဘောလောကရဲ့အဓိပ္ပာယ်ဘောကအဓိပ္ပာယ်တော့အဲ့တော့ကိုမြင်ထားတဲ့ world view ပေါ့အင်္ဂလိပ်လိုပြောရင်တော့ world view ပေါ့နော်ကိုယ့်ရဲ့ outlook ပေါ့နော်အဲ့ဒါဟိုဘိုးရဲ့ outlook ကဘာဖြစ်မလဲပေါ့ကျွန်တော်ဘောကဆိုတော့ experience လာယူရတဲ့နေရာလို့ကျွန်တော်မြင်တာပေါ့နော် experience လာယူရဥပမာဆိုရင်ကိုဒီထောက်တော့ကျွန်တော်တို့နိုင်ငံတွေတွားလည်ပူရမယ်ပြီးွားလို့ရှိရင် experience ဒီဘဝဟောပါတော့လူဖြစ်တော့မှလူတယောက်ကရှိတဲ့ experience တွေသူရှိရမှာပေါ့နော်ကျွန်တော်တို့ဖြစ်ချင်တဲ့ဒီ experience တွေကျွန်တော်လိုက်ရှာမယ်ပြီးွားလို့ရှိရင်ကိုတိုးတက်ဖို့အတွက်ဆိုရင် experiment တွေလုပ်မယ်ပေါ့ကျွန်တော်တော့အဲ့လိုမြင်တယ်ကိုယ်ပင်တချို့အရာတွေကြောင့်ကျွန်တော် control လုပ်လို့ရတဲ့အရာရှိတယ်။တချို့အရာတွေဆိုမရအောင်ဗျာ။ဥပမာဆိုရင် world view မှာဆိုလို့ရှိရင်ကျွန်တော်က belief system တွေလည်းမျိုးစုံရှိမှာပေါ့။ဥပမာဆို global နဲ့ပတ်သက်တဲ့ global belief system တော့ကျွန်တော်ရှိမယ်။ပြီးရင်ကျွန်တော်တို့တယောက်ချင်းဒီမှာ personal belief system ရှိမယ်ဟုတ်လား။ဟုတ်တယ်။ liberal ကြိုက်တဲ့လူပါရီ liberal ကြိုက်တာဒါမှမဟုတ်သူ့ရဲ့ဒီအများကြီးရှိမယ်ဗျာ။အဲ့ဒီ system တွေကတော့ကျွန်တော်မှလည်း belief တွေကတော့ရှိအောင်။ဒါပေမဲ့ကျွန်တော်ရိုးရိုးရှင်းရှင်းလေးစဉ်းစားလိုက်တာအဲအရီဘာ control လုပ်လို့ရတယ်ပေါ့နော်အဲကျွန်တော်အဲအရီပဲအာရုံစိုက်မယ်ပေါ့ control လုပ်လို့မရတဲ့အရာတွေအများကြီးဗျာ
ဥပမာဆိုရင်ကျွန်တော်ခုဖြစ်တယ်ကျွန်တော် control လုပ်လို့မရဘူး covid ဖြစ်တယ် control လုပ်လို့မရအောင်အများကြီးပဲဒါပေမဲ့ကျွန်တော် control လုပ်လို့ရတာဥပမာကျွန်တော်ရဲ့ဒီ thinking ကျွန်တော်လုပ်လို့ရတယ် top ဒီကျွန်တော်เนาะကျွန်တော်အတွေးခေါ် action ကျွန်တော်လုပ်လို့ရတယ်အဲ့ဒီအပိုင်းကိုမယ်ကျွန်တော်အဓိကအရင်စိုက်လိုက်တယ်အဲ့တော့ခုနကဘဝဆိုတာပါလေဆိုရင်ခုနကexperience လာပြီနေရပါတော့ experience အကောင်းတာရှိမယ်ဆိုတာရှိမယ်ပြဿနာတက်လာရင်ဒါပဲ experience ဖြစ်ရင်ဖြစ်မှာပေါ့တရားတွေ learning point ယူမယ်ပေါ့နော်အဲကျွန်တော်တော့အဲ့လိုမြင်တယ်ဟုတ်ကဲ့ဟုတ်စိတ်ဝင်စားဖို့ကောင်းတယ်ဟိုကျွန်တော်ကြားရတယ်ဒီလိုအဲ့လိုပဲပေါ့အေးကိုကကျွန်တော်အမြင်ကြားရအဲ့လိုမျိုးကိုက energy လာစုတာပေါ့ကျွန်တော်အမြင်ကြားအဲ့လိုမျိုးပေါ့နော်ကျွန်တော် spiritual ဘက်နည်းနည်းပို့ပြီးရောက်မယ်ဆိုကျွန်တော်အဲ့လို energy လာစုတာပေါ့နော်အဲ့လိုမျိုးကိုကောင်းတဲ့ energy ကိုပို့စုနိုင်တယ်ကိုကနောက်ထပ်ဒီထပ်ဥပါမောเนาะကျွန်တော်ဟိုကျွန်တော်ကဗုဒ္ဓဘာသာဆိုတော့ဟုတ်ပြီနောက်ဘွားတွေဆိုလဲကျွန်တော်ပို့ကောင်းတဲ့ good energy ပေါ့เนาะကျွန်တော်ဟိုဖျားလို့တရားစာလို့ပြောမယ်ဆိုတော့ကျွန်တော်ကုသိုလ်လာယူတာပေါ့เนาะဒါပေမဲ့ကုသိုလ်ဆိုတာကျွန်တော်ဒီခေတ်ကြီးမှာမပြောချင်ကျွန်တော်ပြောချင်တာဒီခေတ်ကြီးမှာဆိုရင် energy တို့ vibe တို့ပြောရင်လူတွေကပို့နားလေသိရမှာအဲ့တော့လာပြီးတော့ good energy ကို collect လုပ်တယ်လို့ပဲကျွန်တော်ကတော့မြင်တယ်နော်ဒီ good energy ကို collect လုပ် good vibe တွေကို collect လုပ်ပြီးတော့မှပို့ပြီးတော့ positive energy ပေါ့နော် positive ဖြစ်တဲ့ဟာကိုပို့ပြီးတော့လောက်သွားရောက်သွားမယ်လို့အဲ့လိုထင်တယ်ပေါ့နော်ဟုတ်တော်တော်တော်လေးကောင်းတဲ့ idea တခုပဲအရင်ကောင်းတယ်ဘာလို့ကျွန်တော်လည်းခုဆိုရလို့ပဲစဉ်းစားကျွန်တော်နိဗ္ဗာန်ဆိုတာပါလား energy အဖြစ်မရှိရတဲ့နေရာလို့ကျွန်တော်စဉ်းစားတာလုံးဝချုပ်ငြိမ်သွားတဲ့နေရာပေါ့ဟုတ်တယ်နေရာမရှိခင်မှာခုနကတော့တို့ဘာလို့ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီတစ်ခုအရင်တစ်ခုတွားဖို့လို့ energy က form နေပြောင်းရတယ်เนาะကျွန်တော် energy can neither be created nor destroyed ဆိုကျွန်တော်တို့ physics မှာသင်ရတာဟုတ်တယ်ဟုတ်တယ်အဲ့ energy good energy bad energy ပြောင်းရတဲ့ကျွန်တော်ကအဲ့ energy လို့ပဲကျွန်တော်စဉ်းစားတာပေါ့เนาะအခုကိုဆိုးရပြောလိုက်တော့တော်တော်လေးလုံးဝလေး breakthrough တစ်ခုဖြစ်သွားတယ်အာ thank you ဟုတ်ကဲ့ energy ကျွန်တော်လည်းအဲ့လိုပဲစဉ်းစားတာပဲဟဟလားကိုကြောင်ပေါ့လို့ဆိုရင်ကျွန်တော်တို့ကဥပမာဆိုရင်အဲဟိုပါဘောခန္ဓာကိုယ်ဆိုလို့ဟိုပါဘောနော်ခန္ဓာကိုယ်ဆိုရင်ကျွန်တော်တို့ body ရှိမယ်ပေါ့ body ထဲမှာဆိုကျွန်တော်တို့မှာပါချင် system တွေရှိမယ်ဥပမာဆိုရင်ကျွန်တော်တို့ဟိုဒီ muscular system cardiovascular ဒီ system တွေပြန်ပြီးကြည့်လိုက် organ တွေရှိမယ်ပေါ့အဲ့ organ တွေကိုပြန်ကြည့်လိုက်မယ်ဆိုကျွန်တော် tissue တွေရှိမယ်ပေါ့အော်ဒီ tissue ပေါ့ဒီ tissue တွေကိုပြန်ကြည့် molecule ပေါ့ molecule ထဲမှာ atom နောက်ဆုံးပြန်ကြည့်လိုက်ရင်ကျွန်တော် energy ပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အကုန်လုံးဒီပါဖြစ်လဲဆိုရင်ဒီခုနကတော့ good energy back energy ဆိုရတော်တော်လေးကျွန်တော်သဘောကျတယ်ဟုတ်ကဲ့ပါကျွန်တော်လည်းအဲ့လိုပဲကျွန်တော်လည်းဒီတဖြည်းနဲ့အရင်တော့ဟိုအရင်ကြီးမစဉ်းစားမိဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးဒီကိုဗစ်ဖြစ်တဲ့နောက်ပိုင်းမှာပို့ပြီးတော့အဲ့လိုစဉ်းစားမိပြီးတော့ဒီ podcast လုပ်ဖြစ်တာလည်းအဲ့လိုပဲပေါ့နော်ကျွန်တော်ဟိုကျွန်တော်တို့အသက်အရွယ်ပေါ့နော်ဒီ30ကျော်ပတ်ချလေအသက်အရွယ်တန်းမှာကြတော့ကျွန်တော်ကြားမှာကြာနည်းနည်းအဲ့လိုပေါ့ဟို gap ဖြစ်တယ်ပေါ့နော်ကျွန်တော်အသက်ကြီးရဲ့လူတွေတော့လေကျွန်တော်အမေအဖေတော့လေဒီတရားသဘောနဲ့အရင်မနီးကပ်ဘူးပေါ့နော်လူငယ်တွေကြာတော့လေလူငယ်တွေကြာတော့လုံးဝဝေးတယ်ပေါ့နော်ဒါပေမဲ့သူတို့ကိုကျွန်တော်တို့က communicate လုပ်ပြခြင်းတယ်ကျွန်တော်တို့အမေအဖေ communicate လုပ်တဲ့ဟိုသုံးနှုန်းနဲ့စကားလုံးတွေဝေးနေတဲ့ဒီလူငယ်တွေကိုကျွန်တော်တို့ကဒီခုနပြောရဲ့ spiritual ဘိုင်းကိုကျွန်တော်တို့ communicate သွားလို့ရင်သူကဘိုင်းလာပြောနေရတယ်သိရမှာအိုနေပြီဘုန်းကြီးကျောင်းဝဲသွားတော့လို့ဘာအဲ့လိုမျိုးပြောခံရမှာပေါ့သိရမှာဒါပေမဲ့ခုနပြောရဲ့ကျွန်တော်တို့ choice of words ပေါ့နော်ဒီစကားလုံးဘယ်လိုအသုံးနှုန်းလဲကိုကဘယ်လိုဒီ message ကို deliver လုပ်လဲဆိုတဲ့ဟာမှာပဲဟိုကွဲဝါတာပေါ့နော်အဲ့အကြောင်းကျွန်တော်ကဒီလိုကျွန်တော်ဟိုနားထောင်နေတဲ့အချိန်မှာလူငယ်တွေများတယ်ပေါ့20ကျော်များတယ်ဆိုတော့လေအဲဒီလိုမျိုးလေးကျွန်တော်ကအဲအကြောင်းဟိုသူတို့လည်းနားထောင်နေတဲ့အချိန်မှာတခုခုရအောင်ပေါ့နော်အဲလိုမျိုးလေးထည့်ထည့်ပြီးတော့ပြောပြရကျွန်တော်ကတော့အဲလိုလက်ခံတယ်ပေါ့နော်ဒီခုနပြောရဲ့ကိုက positive energy good energy တွေလာပြီးတော့စုတာပေါ့နော်အဲဒီ ਆਈ စုပြီးတော့ကိုကကြောပွင့်ထည့်ထည့်ပြီးတော့ဒုံးဆိုပြန်ရင်လည်းပြန်သွားမယ်ပေါ့သိရမှာတခုခုပေါ့အဲလိုမျိုးဆိုတော့အဲကျွန်တော်ကတော့အဲလိုမှတ်ယူထားပါတယ်ဟုတ်ကဲ့โอเคครับ thank you ครับโอเคအခုကျွန်တော်တို့လည်းတော်တော်လေးအချိန်လေးဟွာဖြစ်လာပြီဆိုတော့လေအာကျွန်တော်ဒီ opinions and thoughts ဒီလိုမျိုး podcast အာဒီလိုမျိုးလာပြောရတဲ့ experience ပေါ်မှာဒီ experience ပေါ်အခုကျွန်တော်နည်းတနားလောက်ကြာပြီပေါ့နော်စကားပြောခဲ့ရဆိုတော့ဘယ်လိုအဲ့ပေါ်မှာ comment လေးနည်းနည်းပေးပါအောင်ဟုတ်ကဲ့ကျွန်တော်တဏှာကြီးလို့မခံစားရအောင်ဘာလို့လဲဆိုရင်ကျွန်တော်တကယ်ဝါဒနာပါတဲ့ဟာတွေစိတ်ဝင်စားတဲ့ဟာတွေ ਨੇ အရင်အခုဆိုကိုစိုးရနေဆိုခုမှတွေ့ဘူးอ่ะเนาะကျွန်တော်အပြည့်တီတီတီ face to face တွေ့ဘူးอ่ะဒါပေမဲ့အရင်ရင်းနှီးနေလို့ကျွန်တော်ခံစားရတယ်
ဟုတ်ကဲ့ပါကျေးဇူးပါအကိုဟာရေဆိုတဲ့ပေါ့ကျွန်တော်လည်းတကယ်ပြောရရင်တကယ်ဟိုတိုက်တိုက်ဆိုင်ဆိုင်ပဲပေါ့နော်အဲ့လိုမျိုးဟိုဂျိုင်းမှာဟိုကိုလာပြေကိုလည်းကျေးဇူးတင်ရမယ်ပေါ့နော်ကိုလာပြေက club house ကိုအကိုခေါ်ထားတယ်တဲ့ကျွန်တော်လာပြောတယ်လာပြောရင်းနဲ့မှအော်အော်ဟုတ်လားပေါ့ဒီဟာဒီကိုငါလည်းသိတယ်ပေါ့နော်သူ့ဟာရေ content နေမိုက်တယ်ပေါ့နော်သူပြောတဲ့ဟာရေကပြီးတော့အဲ့လိုမျိုးပေါ့အဘဘရိုက content နေအဲ့လိုမျိုးပေါ့ပေါ့ပါပါတချို့ဟာရေဆိုရင်ဗျာအလန်ကူးနေနေဗီဒီယိုရိုက်ပြီးတော့အဲ့လိုမျိုးဟာလေးအဲ့ဒီဟာကျွန်တော်ဘယ်လိုပြောရမလဲကျွန်တော်တော့ကအရင် catchy ဖြစ်သွားတယ်ဗျာအဲ့ဒီဟာလေးတွေကသိလားဟိုဒီမြန်မာပြည်မှာဆိုရင်အဲ့လိုမျိုးပေါ့နော်ဘယ်လိုပြောရမလဲဒီလို education နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီလိုမျိုးပြောတဲ့အဲ့လိုမျိုး influencer လို့ပဲပြောရမှာပေါ့နော်ကျွန်တော်အဲဒီတော့ကြာတော့ဘယ်လိုပြောရမလဲပေါ့နော်အဲ့လိုမျိုး influencer လို့ပဲပြောခေါ်ရမှာပေါ့နော်အဲ့လိုမျိုးတွေ့တဲ့အချိန်မှာကြာတော့ဟာတော်တော်မိုက်တယ်ပေါ့နော်ဒါမျိုးငါတို့နိုင်ငံမှာပို့လို့တယ်ပေါ့နော်အဲ့လိုမျိုး public speaker တွေပေါ့နော်ကျွန်တော်ကတော့အဲ့လိုထင်တယ်ကျွန်တော်နိုင်ငံမှာအဲ့လိုမျိုး public speaker တွေreach နေလို့ထင်တယ်ပေါ့နော်ကျွန်တော်ကအဲ့ဒီဟာလေးတော့နည်းနည်းမြင်မိတယ်တချို့ဘယ်လိုခေါ်မလဲရှိတော့ရှိရဲ့ဗျာဟိုအရင်ဟိုမပြောတဲ့ကိုကျွန်တော်ထင်တာစာတွေပဲရေးတာများတယ်ဗျာဗီဒီယိုကွန်တန့်လုပ်တာနည်းတယ်ကျွန်တော်ကအဲ့လိုထင်တာပဲဟုတ်တယ်ကုစိုးကပြောရရပါဘူးကျွန်တော်တော့ကုစိုးကအစားတည်တာအဲ့ Instagram မှာကျွန်တော်ဟာအရန်ကိုပြော်သွားတာကျွန်တော်ဒီအဲ့ community ရှိတယ်ဆို public speaker နဲ့ပတ်သက်လာရင်ကျွန်တော်မြင်တာလေ knowledge gap ကဥပမာဆိုရင်တချို့ရောက်လေစာရန်ဖတ်ပြီးအရန်ဘာဖြစ်လဲဆိုရင်တချို့ basic လေးကြောင့်တိတ်မပြောချင်တော့ဘူးလေဒါပေမဲ့ကျွန်တော်နိုင်ငံမှာရှိတဲ့လူငယ်တွေ80ရာခိုင်နှုန်းလောက်ကကျတော့ဘာဖြစ်လဲဆိုရင်တချို့ဥပမာအင်္ဂလိပ်လိုနည်းနည်းလောက်တုံးလိုက်အောင်သူကနားမလဲဘူးအဲ့တော့အဲ့ public speaker အနေနဲ့ကြောင့်လေ6နှစ်အရွယ်ကလေးပြောတာနားထောင်နားလည်ဖို့အတွက်သူပြောဖို့အတွက်ကြောင့်လေသူနည်းနည်းခက်ခဲမဲ့တယ်ねကျွန်တော်မြင်တာဟုတ်ကဲ့အဲ့ဒီကြားထဲမှာအရန် educated ဖြစ်တဲ့လူတွေနဲ့ဒီတခြား grassroots တွေနဲ့တော်တော်လေးကွာဝါလို့မြင်တယ်ဥပမာဆိုရန်ကုန်နဲ့ကျွန်တော်တို့နေမှာတော့မှအနေနဲ့အများကျွန်တော်ကွာကြတော့နော်ဟုတ်တယ်ဟုတ်တယ်အကိုဟိုဟာဆိုအဲ့အကြောင်းလေဟိုတိုတိုနဲ့ပြီးတော့ကျွန်တော်ထင်တယ်ဟိုဗီဒီယိုကွန်တန့်ကိုမလုတ်ကြတာအကြောင်းလို့ထင်တာအဲ့လိုစာရေးအရင်အရှိကြီးရေးတာတို့ဟိုဗီဒီယိုကွန်တန့်ဆိုများဆို panel discussion လုပ်တဲ့ဟာတော့ live လွှင့် Facebook မှာ live လွှင့်တာအဲ့ဒါတော့ပဲရှိရသိရမလားဒီလိုမျိုး YouTube တို့ Facebook တို့မှာအဲ့လို video content ပေါ့ကျွန်တော်တိတ်မတွေ့ဘူးပေါ့နော်အဲ့လိုမျိုးဟို education ဒီလို marketing နဲ့ပတ်သက်တာပဲဖြစ်ဖြစ်ဒီလို subject လိုက်ပေါ့နော်အဲ့လိုမျိုးတိတ်မတွေ့ဘူးပေါ့ဟိုအဲ့ဒါကတော့ကျွန်တော်တို့ဟိုလိုသေးရလို့ကျွန်တော်ထင်တာပေါ့နော်ပုံရင်းပြောရရင်တော့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်ပြရသူ podcast တွေလည်းများများရှိစေခြင်းအဲ့လိုမျိုးပေါ့ဘလိုလိုပညာရဲ့ဆိုင်ရာတစ်ခုခုခေါင်းစဉ်နေပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော်ဆိုစလုပ်တော့ကျွန်တော်လွန်ခဲ့တော့တစ်နှစ်ကဒီဟာကိုစလုပ်တာဟုတ်စလုပ်တော့ဆိုရင်အဲ tag နဲ့ပတ်သက်တဲ့အဲ့လို try show ဆိုရဲဟိုတစ်ခုရှိမှာပေါ့နော် site ကလား try show လားမသိဘူးမေ့ပါဘူးအဲ့ဒီဟာတစ်ခုရှိမှာပြီးရင်ကျွန်တော်နဲ့ရှင်းစင်နောက်စင်လို့ပဲပြောရမှာပေါ့အဲ့ဒီဒီBami type ဆိုရဲ clothing ဘက်ကဒီ street wear ဘက်ကလူတွေလုပ်တဲ့ဟာတခုရှိရယ်ပေါ့နော်အဲ့အဲ့လောက်ပဲရှိရတယ်အခုဆိုရင် market ထဲကိုဘာပြောကြားပေါက်တို့ဘာလို့လဲရောက်လာတော့ဟို listener တွေကတော်တော်တိုးလာတာပေါ့နော်အဲ့တော့ bro တို့လည်းအဲ့လိုမျိုးပေါ့အဲ့လိုမျိုးလေးလောက်ပါလို့ podcast ဆိုဘာလို့ပေါ့နော်ဥပမာထားပါ bro ဆိုလည်းဒီ marketing နဲ့ပတ်သက်တဲ့ဟာပဲဖြစ်ဖြစ်အဲ့ဒီဟာ ਨੇ အဲ့ခေါင်းစဉ်အောက်မှာသိရမှာတခြားဒီလိုမျိုး psychologist တို့ဘာလို့လဲ psychology နဲ့ marketing နဲ့ဘယ်လိုလုပ်လို့လဲတို့ဘာလို့အဲ့လိုမျိုးဟာလေးsharing လုပ်နိုင်ပို့ပြီးတော့ကောင်းဝင်လို့ထင်တယ်ဟုတ်ကဲ့ကျွန်တော် 2019 တုန်းက Anchor ကိုစအသုံးကြည့်နေတယ်2019တုန်းအဲ့တုန်းက Spotify တို့မဝယ်သေးဘူးဟုတ်တယ်အဲ့တုန်းကကျွန်တော် share တဲ့ချင်းကြောင့်နောက်ထောင်းနေလို့တိတ်မရှိတော့ကျွန်တော်တိတ်မလုပ်ဖြစ်ဘူး2018မှာတခုတင်တယ်တိတ်မလုပ်လည်းမကျွမ်းကျင် podcast ကဒီအပြင်မှာဗီဒီယိုလုပ်တာလည်းမထူလေအဲ့တော့တခုနှစ်ခုတင်တယ်အခုဆိုတချို့အရေးဆိုအဲ့ဒါပြန်ဖြတ်လိုက်တယ်ဒီ2020ထဲမှာဆိုရင် covid ကာလထဲမှာတော့နည်းနည်းပြန်လုပ်ကြည့်မယ်ပြန်လုပ်ကြည့်ဒါပေမဲ့တွေ့ listener ကတော့ organic နဲ့တွားရင်တော့မှ100လောက်ပြည့်ဖို့မလိုဘူးကျွန်တော်တတိထားပေးရလေဟုတ်ကျွန်တော်ဆိုကျွန်တော်ဆိုတဲ့အများကြီးမရှိဘူးကျွန်တော် listener အများဆုံးရှိမှ200လောက်ပဲရှိတာဒါပေမဲ့အဲ့ဒီဟာတော့ကျွန်တော်ထင်တယ်ပေါ့နော်ဟိုဒါပေမဲ့ကျွန်တော်မှကြာတော့ဟို regular ဖြစ်သွားပြီကျွန်တော်ဟာရ
ကျွန်တော် episode ဟိုပါဆိုရင်တင်လိုက်ရင်တပတ်ဆိုရင်အဲတပတ်မှာဆိုရင်ကျွန်တော် play အနည်းဆုံး100ကြော်ရယ်ကျွန်တော် episode တိုင်းနောက်ပိုင်းဆိုပုံမှန်ဖြစ်သွားပြီ2 weeks ဆိုရင်ကျွန်တော် 200 လောက်ဖြစ်သွားပြီဒါကျွန်တော်ဟိုပုံမှန်ပဲပေါ့နော်အဲ့တော့ကျွန်တော်အဲ့ဒီဟိုပုံမှန်ဟာတော့ရှိနေပြီပေါ့နော်ကိုကျွန်တော်ဒါပေမဲ့နောက်ပိုင်းတော့တဖြည်းဖြည်းတော့ grow လာမယ်ပေါ့နော်ခုနပြောသူ app တွေလည်းပေါ်လာ audio app တွေပေါ့ဥပမာ clubhouse လိုမျိုးအဲ့နောက်ဟို green room လိုမျိုး spotify က green room လိုမျိုးအဲ့ဒါမျိုးတွေပေါ်လာရဆိုတော့ဟိုနောက်ပိုင်းတော့လည်းဒီ audio content လူတွေပို့ပြီးတော့စိတ်ဝင်စားလာကြပါတယ်ဟုတ်ကဲ့ဟုတ်တယ်ကျွန်တော်လည်းအဲ့လိုမြင်တယ်ခုနောက်ပိုင်းကို motion တို့ပါတော့လောက်တာတို့ဟိုတွေ့လာပေါ့နော်ပြီးရင်ဖတ်ပြမယ်လို့ပါအောင်လည်းရှိရတယ်နည်းဟုတ်တယ် podcast ဝိုင်းတော်တော်လေးကူးလာတော့တွေ့ရတယ်ပြီးတူအရာလည်းမတူဘူးလို့ကျွန်တော်တော့မြင်တယ်ဖို့ podcast ရဲ့အရာလေးကလေးဟုတ်ကဲ့ဟုတ်ကဲ့ तू ကတော့ဟိုဘာပဲတစ်ခုလုံးနေနဲ့နားထောင်လို့ရပါဘူးဥမာကားသွားနေနေပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဟိုစအခုလိုမျိုးဟာဆိုလဲကျွန်တော်ချင်းနားထောင်နေလူတွေဆိုအများကြီးတစ်ခုခုရမယ်ပေါ့နော်အများကြီးမဟုတ်တော့တစ်ခုလောက်တော့သူတို့ရသွားမယ်ပေါ့ကျွန်တော်ပြောနေရထဲရဒါဆိုကျွန်တော်တို့အကျိုးရှိတာပေါ့အကျိုးရှိတဲ့ content တစ်ခုဖြစ်သွားတာပေါ့ဟုတ်ไลน์จ๋าวะล่ะไม่ดีอ๋อยาบิอ๋อ sorry จนมีเปียดว่ะกูมาอ๋อยาเอ้อซื่อเองจนเลยเตว่าผิดตาอีซื่อว่าแรปอัพนี่ลงไล่ไปมั้ยโอเคกูบาเมียนเปล่าเสียชื่อดีแล้วไม่ดีหุโอ้ sorry ว่ะกูซวยอ่ะโอเคอะกูมาโอเคยาบายจนเราเลย wrap up เลยป่ะกูตะคู่เปล่าไปป่ะโอเคจนเราไปป้ายเปล่ามั้ยเราไม่รู้เนาะเออคุณน่ะรออันใดเปลี่ยนเปล่ามั้ยเลยจนเราลูกนี่มาเลยจนเราเมียนมาปีมาลูกนี่มาซวย through เนี่ย the operating system ไม่ชื่อป่ะ operating system ตัวသူတို့ရဲ့ယုံကြည်မှုပေါ့နော်ဥပမာဆိုရင်ဗုဒ္ဓဘာသာဆိုလို့ရှိရင်တူမှာကျွန်တော်တို့ရဲ့ဒီတကယ့်ကိုဘယ်လိုပြောမလဲဗုဒ္ဓဘာသာအနစ်ပေါ့ဒါမှမဟုတ်သူ့ရဲ့ philosophy ဆိုလို့ရှိရင်လည်း philosophy of life ပေါ့အဲ့ဒီ operating system တခုလိုတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့အဲ့ operating system တခုရှိနေကြတာဥပမာဆိုရင်ကျွန်တော်တို့ဆိုအရင်တုန်းကဆိုရင်ကျွန်တော်က new age movement ပေါ့နော်ဒီ NLP တို့ positive psychology ရနေကျွန်တော်ကလာလာတဲ့ချိန်ကျတော့ကောင်းတယ်ပေါ့နော်ဒီတိုးတက်မှုဘိုင်းနေကောင်းတယ်ဒါပေမဲ့အခုလိုမျိုးခုတို့ဒီကိုဗစ်တို့ကြုံတဲ့ချိန်ကျတော့ဟိုပင်ကိုယ့်ရဲ့အရန်ချစ်တဲ့လူတွေလည်းဒီကြားထဲမှာတီးဆုံးရတဲ့လူတွေလည်းရှိရချင်တော့ကျွန်တော်ကဒီလိုမျိုးပြဿနာရင်းနဲ့ကျင်ဆိုင်ရတဲ့ချိန်မှာဒီ stoicism ပေါ့ stoic philosophy ဟိုနည်းအခုဆိုရအောင်ပြောပြတဲ့အဲ့ဒါတော်တော်လေးကိုဘာဖြစ်လဲဆိုရင်ဘဝအတွက်အထောက်အပံ့ပြုတယ်အဲ့တော့ကျွန်တော်မြင်တာတော့ကျွန်တော် operating system တခုတော့ရှိတင်တယ်ပေါ့အဲ့တော့ကိုယ့်ရဲ့ computer ကြီး hand wire operating system နှစ်ခုရှိရင်တော့ပိုကောင်းတာပေါ့အဲ့တော့ဖြစ်နိုင်မယ်ဆိုကိုယ့်ရဲ့ဘဝရဲ့ operating system တခုနှစ်ခုလောက်အနည်းဆုံးကျွန်တော်ရှိတာတင်ပါတယ်အချိန်ဒီပုံမှာ mode switch လုပ်ဖို့လိုတယ်လို့ကျွန်တော်ကတော့ဒါလေးပဲဖြည့်ပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါအခုလိုမျိုးချိန်ပေးပြီးတော့ဟိုလာပြီးတော့ကျွန်တော်နဲ့အတူတူစကားပြောပေးရတော့ကျေးဇူးပါနောက်လဲကျွန်တော်နောက်လဲထပ်ပြီးတော့ဖဲ့အောင်ပါမယ်လို့ဟုတ်ကဲ့ကျွန်တော် opinion ဆန်တော့ဆိုဟုတ်ကဲ့ဒီ fuck ကျွန်တော်ဟာနေနောက်လဲဖိတ်ပါအောင်မယ်လို့ဒီဟာကိုလဲအာဟိုကျွန်တော် YouTube နဲ့ကျွန်တော်ပြီးရင် Spotify ပေါ့နော် Anchor ကနေတစင်ကျွန်တော် Spotify ဒီ Apple Podcast မှာတင်ဟိုဖြစ်သွားမယ်ကျွန်တော် link နေပို့ပေးလိုက်ပါမယ်ကျွန်တော်အဲ့ခါကျလဲ share ပေးပါအောင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအခုဆိုရကျေးဇူးအများကြီးတင်ပါခင်ဗျာဟုတ်ကဲ့အခုလို့ချိန်ပေးရကျေးဇူးပါအဲ့ဆိုကျွန်တော် recording လေးပိတ်လိုက်ပါပြီဟုတ်ကဲ့ကွာအလုံးမင်္ဂလာရှိတော်နေ့လေးဖြစ်ပါလေဟုတ်ကဲ့